ကျွန်တော်ဒီနေ့ဝင်ငှကျင်တဲ့အကြောင်းအရာရှိပါတယ်အဲ့ဒါကဘာလဲဆိုတော့ဘိတ်သိက်ချင်းဒီလူတော်များအဲ့ဘိတ်သိက်ချင်းကြောင်းကျွန်တော်ပြောကြတယ်အမျိုးမျိုးနှက်ဖွင့်ကြတယ်သိကောင်းတယ်เนาะဆိုတော့ကျွန်တော်ကတော့ဒီနေ့ကျွန်တော်ညမှာကျွန်တော်ဘာဝင်ငှကျင်လဲဆိုရင်ဘိတ်သိက်ချင်းနဲ့မှာပါဝင်တဲ့ပစ္စည်းတွေကနေပြီးတော့ဘုရားသခင်ရဲ့အကြံစီနဲ့ဘလို့ဘိတ်သိက်ချင်းနဲ့ပတ်သက်တဲ့အသက်ရှင်မှုမျိုးကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲเนาะဒီ character ဘယ်လောက်အရေးကြီးတယ်လဲဒီဘိတ်သိက်ရှိရသူရဲ့ဘဝအပတ်တာနဲ့အသက်ရှင်မှုဘယ်လိုအသက်ရှင်လျှောက်နှိုင်းရမလဲဆိုတဲ့အကြောင်းကိုဒီဘိတ်သိက်ချင်းပြီးတဲ့အခါမှာ3နဲ့ C ထဲမှာပါတယ်ပစည်းချို့ကနေပြီးတော့เนาะကျွန်တော်ဝင်ငှခြင်းပါတယ်ဒါကြောင့်ကျွန်တော်အားပေးခြင်းတယ်เนาะယုံကြည်သူတယောက်ချင်းစီတိုင်းဟာเนาะအန်အိုးပြာဘုရားသခင်ရဲ့ဘိတ်သိက်ချင်းထဲမှာတွာလာလှုပ်ရှားဖို့ဒီခေတ်ကအရန်အရေးကြီးပါတယ်ဒီကိမှာဘိတ်သိက်ချင်းပါလားမပါလားအရန်ကွာသွားပြီဘိတ်သိက်ချင်းပါလားမပါလားအရင်တုန်းကတော့เนาะဘွေးရလားမရလားအရန်ရေးကြည့်တယ်အရင်တုန်းကနောက်တကbackground နောက်ကံ background ဘလောက်ကောင်းတယ်လဲဆိုတာတိတ်ရေးကြည့်တယ်စီးပွားရေးမှာအောင်မြင်ခြင်းနဲ့ဘယ်မှာမှပဲအောင်မြင်ခြင်းအောင်မြင်ခြင်းเนาะဘယ်မှာဘွေးရတယ်လဲเนาะ background ကပါလဲသူ့ရဲ့ကြောထောက်နောက်ခံကပါလဲအဲ့ဒါကြီးတိတ်ရေးကြည့်ပါတယ်เนาะပြီးတဲ့အခါမှာအရင်နီးဘလောက်ရှိလဲအရေးကြည့်ပါတယ်အခုနောက်ဆုံးသောကာလမှာဘာအရေးကြီးသွားလဲဆိုတော့ဘိတ်သိက်ချင်းကအရေးကြီးသွားပါတယ်။ဒါကြောင့်ကျွန်တော်တို့ကိုဘုရားသခင်ပေးတဲ့ဘိတ်သိက်ချင်းကိုကျွန်တော်တို့တန်ဖိုးထားတတ်ဖို့လိုတယ်။အဲ့ဒီဘိတ်သိက်ချင်းကိုကျွန်တော်တို့တိုးပွားအောင်လုပ်ဖို့လိုတယ်။အဲ့ဒီဘိတ်သိက်ခံရတဲ့သူတယောက်ရဲ့ဘဝအသက်တာမျိုးကျွန်တော်အသက်ရှင်ဖို့ဒါဆိုမေးခွန်းရှိလာပြီ။ဆရာကျွန်တော်တို့ကဘိတ်သိက်ခံတဲ့သူဟုတ်လို့လား။ကျွန်တော်တို့ကဘိတ်သိက်ရဟုတ်ပြီ။ဆရာတို့ကတော့ဟုတ်တာပေါ့။ဟလာဆရာမဆာတို့ဆရာဂျောရှုဝါတို့ကတော့ဟုတ်တာပေါ့။ဟာကဘာမှာရှိတဲ့ဆရာဘန်နီဟင်းတို့ကတော့ဟုတ်တာပေါ့။ကျွန်တော်တို့ကရောဘိတ်သိက်ခံရတဲ့သူဟုတ်လို့လား။ကျွန်တော်တို့မှာဘိတ်သိက်ရှိတယ်ဆိုတာဘလို့သိနိုင်မလဲ။တချို့ကလည်းသူတို့မေးတယ်။ဆိုတော့နှုတ်ကပတ်တဘက်ကိုကျွန်တော်ဖတ်ချင်တယ်။ကိုရင်တူအောဝါဒါစာဒုတိယဆောင်ခန်းကြီး1အငယ်21။နှစ်ကောအခန်းကြီး1အငယ်21။နှစ်ကောအခန်းကြီး1အငယ်21သင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စေ၍ဘိတ်ဘိတ်ပေးတော်သူမူကားဖျားသခင်ဖြစ်သည်နောက်တစ်ခေါက်ဖြတ်ပတ်ခြင်းနဲ့သင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စေ၍ဘိတ်ဘိတ်ပေးတော်သူကားဖျားသခင်ဖြစ်သည်ဒီနေ့တမောင်းကျဲမှာဆိုရင်ဘယ်သူတွေကဘိတ်သိခံရလဲဘိတ်သိခြင်းကတော့အစင်းစင်းရှိတယ်ဘိတ်သိခြင်းကအမျိုးမျိုးရှိတယ်ဒါပေမဲ့အဲ့ဘိတ်သိခြင်းထဲမှာလူတိုင်းတော့ဘိတ်သိမရဘူးလူတိုင်းတော့ဘိတ်သိက်ခြင်းမခံရအောင်ဓမ္မဟောင်းကျမ်းမှာတကယ်အထူးတည်တံ့ပုဂ္ဂိုလ်တွေကဘိတ်သိက်ခြင်းခံရတယ်ရှင်ဘုရင်တွေပရောဖက်တွေเนาะပြီးတဲ့အခါယေပရောဟိတ်တွေဘိတ်သိက်ခံရတယ်เนาะတာမန်လူတွေမှာဆိုရင်ဘယ်သူကဘိတ်သိက်ခံရလဲဆိုနူနာကနေကျမ်းမာလာတဲ့သူကဘိတ်သိက်ခံရအဲ့ဒါကိုနူနာဘိတ်သိက်လို့ခေါ်တယ်ဆိုတော့အဲ့နူနာဘိတ်သိက်ကနူနာယောဂရှိတယ်သူကကျမ်းမာလာတဲ့ယေပရောဟိတ်ကဆက်ပြီးလုံးဝကျမ်းမာပြီးတော့တေချိုင်သူ့ဘာလို့လဲဆိုစီလောင်းကြီးဘိတ်သိက်အဲ့ဒါကဘာနူနာယောဂလုံးဝပျောက်သွားပြီဆိုတော့အဲ့ဒါကတော့လုံးဝ generalနော်အဲ့ဒီဘိတ်သိက်ကတော့ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့အခုဘိတ်သိက်ရလာရတယ်။ဘာဘိတ်သိက်လဲကျွန်တော်တို့အပြစ်ကနေလုံးဝလွတ်သွားပြီကျွန်တော်တို့ရဲ့အပြစ်ကြွေးအလုံးလေးရှုကလဝကတိုင်မှာဆက်ပြီးပြီကျွန်တော်တို့ကအရင်တုန်းကနူနာလိုပဲအပြစ်ထဲမှာဆွဲပြီးတော့တဖြည်းဖြည်းပျက်စီးယိုယွင်းပြီးယွန်းရှားစရာကောင်းတဲ့ဒူတွေဖြစ်တယ်။ဒါပေမဲ့ခရစ်တော်အားဖြင့်ကျွန်တော်တို့ကအဲ့ဒီနူနာဆိုတဲ့နော်နဲ့တူတဲ့အပြစ်ကနေလွတ်မြောက်ပြီးတော့ဒီနေ့ကျွန်တော်တို့ကလုံးဝတန်ရှင်းခြင်းဖျားသခင်ရှိမှဖြောင့်မတ်ခြင်းခံရတယ်။ဒီနေ့နူနာဘိတ်သိက်ကတော့ယုံကြည်တိုင်းရတယ်Hallelujah. So ဒီမှာပြောရတဲ့ဟာအဲ့ဒါကိုပြောတာ။နော်ဒီမှာဘာပြောလဲဆိုတော့သင်တို့နဲ့ငါတို့ခရစ်တော်နဲ့တည်စီတယ်တဲ့။ခရစ်တော်ထဲမှာထည့်လိုက်တယ်တဲ့။ပြီးတဲ့ခါဘာလို့လဲ။ဘိတ်သိက်တဲ့သူကဘုရားသခင်ပေးတယ်။ဟိုးတုံးကတော့ရှမွေလလာနော်။တခါတည်းဒါဝိဒ်ရဲ့အိမ်ရောက်လာတယ်။ဒါမှမဟုတ်ရင်ရှမွေလစီကိုရှောလူကမြီးပြောက်ပြီးရောက်လာတယ်။ဟဲ့လား။အဲ့လိုမဟုတ်ရင်နော်တခါတည်းမောရှေကအာယုံကိုဘိတ်သိက်တယ်။အဲ့လိုမျိုးဘိတ်သိက်ခြင်းကခေါင်းဆောင်တွေဘိတ်သိက်ခြင်းခံရတယ်။ဒါပေမဲ့ကျွန်တော်တို့အခုယုံကြည်သူတွေဟာငါရှီကိုလည်းရှာမွေလာလည်းမလာဘူးငါရှီကိုမောရှီလည်းမရောက်လာဘူးငါရှီကိုနော်ငါလည်းရှာမွေလာနဲ့မတွေ့ဘူးဟာငါကဘိတ်သိက်ချင်းခံရတာဟုတ်ရဲ့လားလို့တန်တရားမရှိပါနဲ့ဒီနေ့ကျွန်တော်တို့ကိုဘိတ်သိက်တာကကျွန်တော်တို့အယောက်ချင်းစီတိုင်းကိုဘိတ်သိက်လိုက်တာကခရစ်တော်ဆိုတဲ့ကျွန်တော်တို့ရဲ့ကယ်တင်ရှင်အထဲမှာဘုရားသခင်ကိုယ်တိုင်ထည့်ပြီးတော့ဘာလုပ်လိုက်လဲဘုရားသခင်ကိုယ်တိုင်ဘိတ်သိက်လိုက်တယ်ဟာလေလုယာတော့ကျွန်တော်တို့အားလုံးဟာအဲ့လိုပြောလို့ခေါင်းဆောင်တွေမလုံလို့ကျွန်တော်ပြောချင်တာမဟုတ်ဘူးတခြားမဲ့တော့မှာ
ဒီနေ့ယုံကြည်သူတွေကလည်းပြောရင်သိချပြောရတယ်เนาะဟာအဲ့လိုပြောလို့ဆရာခေါင်းဆောင်မှုခေါင်းဆောင်တွေလိုပါတယ်ဒါပေမဲ့ဘယ်ခေါင်းဆောင်တွေမှမထီတွေ့ခဲ့ရင်လဲယေရှုကိုမိမိကယ်တင်ရှင်တသက်ခင်ပြလက်ခံတဲ့သူတွေအားလုံးဟာဒီနေ့ခရစ်တော်ထဲမှာဘုရားသခင်ကထည့်ပေးပြီးသူကိုယ်တိုင်ဘိတ်သိလိုက်ပြီးသူကိုယ်တိုင်ဘိတ်သိထားတယ်တော့ကျွန်တော်တို့ဟာမင်းစည်းစိမ်ရှိတဲ့ယေဘရဟိအမျိုးယိုယိုအမျိုးမဟုတ်မင်းစည်းစိမ်ရှိတဲ့ယေဘရဟိအမျိုးဖြစ်ဘုရားသခင်ကလူတိုင်းကိုဘုရားသခင်ကဘိတ်သိထားတယ်ဆိုတာသိစေခြင်းရောက်ကိုယ့်အကိုပြောပါအောင်ကျွန်တော်ဟာဘိတ်သိခံရတဲ့သူဖြစ်တယ်အာမင်ချစ်ချစ်လေးကျွန်တော်ဟာဘိတ်သိခံရတဲ့သူဖြစ်တယ်အဲ့တော့ဘိတ်သိအစင်းစင်းတော့ရှိတာပေါ့ဘိတ်သိအမျိုးမျိုးလည်းရှိတယ်အစင်းစင်းလည်းရှိတယ်အဲ့ဒါတွေကိုတော့ကျွန်တော်เนาะနောက်ပတ်ဒီမှာကျွန်တော်ဝင်ငှမယ်ဆိုတော့ Sunday ကျွန်တော်တို့အစီအစဉ်နေအင်္ဂါနေ့ညတွေမှာကျွန်တော်တို့ဆရာ George တို့ကျွန်တော်တို့အလင်းတင်လို့ကျွန်တော်တို့ဝင်ငှနေတယ်ဆိုတော့ကျွန်တော်အခုကျွန်တော်ပြပြချင်တာကဘာလဲဆိုတော့ကိုကိုကိုတံပိုးထားပြီးငါဟာဗိတ်သိက်ခံရတဲ့သူဖြစ်တယ်ငါဟာဘုရားသခင်ကိုယ်တိုင်ငါ့ကိုဗိတ်သိက်ထားတယ်ငါ့ကိုဘုရားသခင်ကဗိတ်သိက်ခြင်းပေးဖို့ဆန္ဒရှိတယ်ဟိုလူကိုပဲဘုရားကဗိတ်သိက်ခြင်းတာမို့ဒီလူကိုပဲဗိတ်သိက်တာမို့အားလုံးကိုအခုခရစ်တော်ထဲမှာဗိတ်သိက်ပြီးပြီအဲ့ဒီဗိတ်သိက်ခြင်းကိုအစင်စင်တိုးပွားသွားဖို့အဲ့ဒီဗိတ်သိက်ခြင်းကိုချီးထွားသွားဖို့အဲ့ဒီဗိတ်သိက်ခြင်းကိုတံပိုးထားဖို့ကျွန်တော်တို့ရဲ့တာဝန်ဖြစ်တယ်အဲ့ဒီအပေါ်မှာအရာခတ်တိုင်းကကြွားတော့တယ်နော်ဆိုတော့ဒီနေ့ကျွန်တော်ကိုကိုကိုဘိတ်သိခံရတဲ့သူဖြစ်တယ်ရောက်ဘိတ်သိချင်းခံရတဲ့အခါမှာအဲ့ဘိတ်သိချင်းဘယ်လိုတံပိုးထားမလဲအဲ့ဘိတ်သိချင်းဘယ်လိုပြုစုမလဲအဲ့ဘိတ်သိချင်းဘယ်လိုချီထွားစေမလဲအဲ့ဒီဘိတ်သိချင်းရဲ့တံပိုးဟာဘာလဲဆိုတာကိုဒီနေ့အဓိကဝင်ငါချင်တယ်ထွမြောက်အခန်းကြီး30အငယ်20နှစ်ကနေပြီးတော့နောက်ပိုင်းကိုကျွန်တော်ဖတ်ချင်တယ်ထွမြောက်ချင်အခန်းကြီး30အငယ်20နှစ်ထွမြောက်ချင်အခန်းကြီး30အငယ်20နှစ်တပံထာဝရဘုရားသည်မောရှေအားမိန့်တော်မူပြန်သည်ကတင်သည်မြတ်သောနတ်သားမျိုးကိုအချက်တော်နှင့်ချိန်လျက်စင်ကြယ်သောမူရန်စေအချက်900ငွေသောတစ်ချပို250ငွေသောကျပ်250တစ်ချပို1မျိုး900တန်လွင်စီတဟိန်ကိုယူ၍စေတမအတက်နှင့်ဖျောင်းစီကိုဖော်တတ်သည့်အတိုင်းလင်းရန်စီဒီဟုသောတန့်ရှင်းသောနတ်သားစီကိုဖော်ပြီးမှပရိပတ်စီဝိယာတဲတော်နှင့်တတိခံချက်တိတ္တာကို၎င်းဇပွဲနှင့်ဇပွဲတစားရှိသည်များကို၎င်းမိကုံနှင့်မိကုံတစားရှိသည်များကို၎င်းနန္တာပေါင်းမိရှုရပလင်မိရှုရရစ်ပူဇော်သောပလင်နှင့်ပလင်တစားအင်းတုံနှင့်အင်းတုံခြေတော့ကို၎င်းထိုနန္တာစီနှင့်လိမ့်သည်ဖြင့်ထိုအရာတို့အလွန်တန့်ရှင်းစေခြင်းကထိုတို့တန့်ရှင်းစေရမည်ထိုအရာတို့နှင့်တွေ့သည်များသောအရာတို့သည်တန့်ရှင်းသောအရာဖြစ်ရမည်အာယုန်နှင့်သူ၏သားတို့ကိုလိမ့်၍သူတို့သည်ငါရှိ၌ယစ်ပရိအမှုကိုစောင့်စီခြင်းကခန့်တားရမည်ဣသရေလအမျိုးသားတို့ဟာဆင့်ဆိုရမည်မှာသင်တို့သားစဉ်မြေအပေါင်းတို့၌ဤစီသည်ငါအဖို့တန်ရှင်းသောလိမ့်ရန်စီဖြစ်ရမည်လူ၏ကိုယ်ခန္ဓာပေါ်မှာမလောင်းရထိုစီကိုပေါ်သည့်ဤသူအခြားသောစီကိုတန်ရှင်းသည်ဖြစ်ဖြစ်တန်ရှင်းသည်ဟုသင်တို့သည်မှတ်ရမည်ထိုစီနှင့်တူအောင်ဖော်သောသူမဆိုင်သောလူ၌လိမ့်သောသူမည်သည်ကမိမိအမျိုးမှပယ်ရှင်းခြင်းကိုခံရမည်ဟုမိန့်တော်မူ၏ဒီမှာအံဝန်းစရာကောင်းတဲ့ဘိတ်သိက်စီဖော်ဖို့အတွက်မောရှိကိုဘုရားသခင်ကအတိအကျဖို့တေချာဖော်မြူလာပေးတယ်မောရှိမိမအစဉ်တကယ်တော့အဲ့ဒါတောထဲမှာအဲကူတူကထွက်လာပြီအရန်အစဉ်ပြေတဲ့အရာမဟုတ်ဘူးဒါပေမဲ့အေဂူတူကနေထွက်လာပြီးအဲ့လမ်းမှာပဲဘုရားသခင်ကသူ့ရစ်ပရောဟိတ်တွေသူ့ရဲ့ဗိမ္မာန်တော်မှာရှိတဲ့ဒစာတွေသူ့ရဲ့အတုံးဆောင်ပစ္စည်းတွေရစ်ပလင်တွေနန္တာပေါင်းမီးရှို့ရပလင်တွေဗဒိညင်တစ်တာတွေကိုတုတ်လိမ့်ဖို့အတွက်ဗိတ်သိက်ဖို့အတွက်အဲ့ဒီအရာပေါ်မှာဘုရားသခင်ကနော်ဒီခါလေကောင်းချီးပေးဖို့အတွက်ဘာလို့လဲဆိုတော့တေချာဘုရားသခင်ကမှားတယ်ကျွန်တော်ကုကွယ်တယ်ဖေအရန်တိကြတယ်အရန်တိကြတယ်ဖြစ်တယ်လို့မဖော်ခိုင်းဘူးအစင်ပြေတာနဲ့မလုတ်ခိုင်းဘူးအချိန်အစကစားအတိအကျရှိတယ်ကျမတော်ကျွန်တော်ကုကရပြအရန်တိကြတယ်တင့်ကိုကောင်းကြီးပေးဖို့လည်းအရန်တိကြတယ်ဖေဟာအာမင်အရန်တိကြတယ်တင့်ကိုဘယ်အရာတွေနဲ့ဘုရားသခင်ကပတ်စည်းမယ်ဘယ်အရာတွေနဲ့ကောင်းကြီးပေးဘယ်လိုကောင်းကြီးပေးမလဲဆိုတော့ဘုရားသခင်မှာအချိန်အစကွက်တိရှိတယ်အာမင်အကုန်ရှိပြီသားဘုရားသခင်ရှိမှာပြောစမ်းမငါတို့ဘုရားသခင်မှာအချိန်စရှိပြီသားအာမင်ဘုရားသခင်ကအယမ်းမလုပ်ဘူးဘုရားသခင်ကအမြဲတမ်းနော်ဟိုဘဘွားတွေမလုပ်ဘူးဘုရားသခင်ကနော်ဖြင်းဖြင်းပြီးရောပြီးရင်ပြီးရောမလုပ်ဘူးဘုရားသခင်ကနော်ဟိုချက်ကန်းဆန်အိုးတို့အလုံးမလုပ်ဘူးအဲ့ဒါကိုသိဖို့လိုတယ်ဘုရားကတခခုလုပ်တော့မယ်ဆိုရင်ရည်ဝဲချက်ရှိရှိနဲ့
ဖယားသခင်ကတန်ဖိုးရှိရှိနဲ့အဓိပ္ပာယ်ရှိရှိဖယားကအလုံးလုံးတယ်အဓိပ္ပာယ်ရှိလို့လို့စီထွက်တဲ့ဟာအလုံးယူလာကျိတ်ထဲလိုက်ပြီးလိမ့်လိုက်အဲ့လိုမပြောစီထွက်တာလည်းအများကြီးပဲမလို့စီထွက်တဲ့တဲမှာမြေပဲလက်စီထွက်တာပဲနော်တခြားစီထွက်တာလည်းအများကြီးမလို့ကျုံတို့ဘုရားဖယားမလို့ကျောက်ဖယားသခင်ကကျွန်တော်တို့ဖိတ်တိတ်တဲ့ခါမှလည်းမှတ်တာဖျားမှာတိကျတဲ့ရွေချက်ရှိတယ်တိကျတဲ့အတိတ်ပဲရှိတယ်တိကျတဲ့ဆုံးလို့ရင်းရှိတယ်ပြောပါငါ့ကိုဖျားသခင်ပိတ်တဲ့ခါမှာတိကျတဲ့ရွေချက်ရှိတယ်တိကျတဲ့ဆုံးလို့ရင်းရှိတယ်တိကျတဲ့အတိတ်ပဲရှိတယ်အာမင်အရန်တိကျတယ်ကျွန်တော်ကိုယ်ကိုယ်တယ်ဖျားအရန်ကိုတိကျတယ်ပြောအာမငယ်နဲ့အာမငယ်နဲ့စိတ်တက်လည်းမကြနဲ့အခုကြုံနေရတဲ့အရာတွေကျွန်တော်တို့ဘဝမှာကြုံနေရတဲ့အရာတချို့လဲစိတ်ပြတ်တယ်ဖျားတခင်ဘာလို့ဒီလိုကြုံရတာလဲခဏနေကျွန်တော်တို့တွေးလိုက်မယ်ဖျားဟာအမြဲတမ်းကြုံသမျှအားလုံးမှာအတိအကျလုပ်တယ်ဖျားရည်ဝဲချက်ရှိရှိနဲ့လုပ်တယ်သူ့မှာအတိုင်းအဆရှိပြီးသားသူ့မှာအံ့ဩဖွယ်ကောင်းတဲ့အကျဉ်းစီလေးနက်မှုတွေရှိပြီးသားအဲ့ဒါကိုသိဖို့လိုတယ်ကျွန်ဖျားကတခုခုပေးလာပြီဆိုရင်အမြဲတမ်းတိကျတဲ့ရည်ဝဲချက်ရှိတယ်အခုပေးထားတဲ့ကောင်းကြီးတွေရည်ချက်ရှိပါတယ်အခုပေးထားတဲ့အခွင့်အရေးတွေရွေချက်ရှိပါတယ်အခုပေးထားတဲ့အသက်နော်မတည်သေးမနဲ့အသက်ရှင်တယ်ရည်ဝချက်ရှိပါတယ်ဖခင်တခင်ကအားလုံးမှာတကယ် purposely ဖခင်ကအလုပ်တယ်ဖခင်ပြောက်ပြီအဲ့ဒီတည်းမှာ see ဒီ strategic ဒီ big big see ပုံမှန်နံပါတ်၁ချက်နော်ဆိုအရေးကြီးဆုံးတည်းမှာ၅မျိုးပါတယ်အားလုံးသိတယ်ကျွန်တော်ခဏခဏပြောတယ်၅ဆိုတဲ့ကဏ္ဍဟာဂျေစုတော်ကိုပုံဆောင်တယ်ဂျေစုတော်ကိုကျွန်တော် big thing နဲ့မှာတွာလာအပတ်ရှင်တဲ့အခါမှာဂျေစုတော်ကိုနားမလည်ဘဲနဲ့ဂျေစုတော်ကိုသဘောမပေါက်ဘဲနဲ့တော့အဲ့ဒီဘိသိက်ချင်းတဲကိုကျွန်တော်တို့ဘလို့မှဝင်ရောက်အသက်မရှင်နိုင်အောင်ကျွန်ဂျေစုတော်ကိုသဘောပေါက်မှာဂျေစုတော်ဆိုတာဘာလဲခရစ်တော်ရဲ့လဝါကတိုင်မှာလှုပ်ဆောင်ပေးခြင်းတစ်ဖက်သက်မြတ်တာတစ်ဖက်သက်လှုပ်ဆောင်ပေးခြင်းဖခင်သခင်ရဲ့တစ်ဖက်သက်နော်ချစ်ချင်းမြတ်တာကိုဂျေစုတော်လို့ခေါ်တယ်ဒါရိုးလေးပဲကျောက်ဘိသိက်ချင်းထဲမှာတွာလာလှုပ်ရှားဖို့အတွက်အရေးကြီးဆုံးသိရမှာကကျွန်တော်တို့သိကောင်းလို့သိတော်လို့သိပြီးတော့ဟုတ်နေလို့မဟုတ်ဘူးဖခင်သခင်ရဲ့တစ်ဖက်သက်မြတ်တာနဲ့တစ်ဖက်သက်ဂျေစုပြုခြင်းကိုသဘောပေါက်ဖို့လိုတယ်အဲ့ဒါအရေးကြီးတယ်ဟုတ်ပြီ၅မျိုးထဲမှာနံပါတ်၁ကဘာလဲဆိုတော့မူရန်စေမူရန်စေနော်ဒီမှာတခြားပြောတယ်စင်ကြဲသောမူရန်စေအချက်900ကိုယူရမယ်အချိန်စားရှိတိချမာရမောရှိဦးတိချမာရမူရန်စီစင်ကြဲသောမူရန်စီစင်ကြဲသောမူရန်စီအဲ့တော့ဒီမူရန်ဟာအာရီဘီယာဘက်မှာပေါက်တဲ့အပင်အဲ့မူရန်ပင်ကစူးပင်နဲ့တူတယ်နော်အာ Google မှာ search လုပ်ကြည့်အားလုံးကအခုက Google မှာရှိတယ်နော် Google Classroom ဖြစ်သွားတဲ့အတွက်သိချင်တယ်ဆိုရင်ဒီဟာကိုအင်္ဂလိပ်လို King James မှာဖတ်နော် King James မှာဒီနာမည်ကိုကြည့်ပြီးတဲ့အခါမှာကျွန်တော်နော်အာ Google မှာသွားကြည့်လိုက်ရင်အလုံးအဲ့တော့ share ကြည့်ကျွန်တော်ပထမတော့လေအာဒီမှာပုံလေးပါလေးပြမလို့เนาะဗီဒီယိုနဲ့ slide ပါလေးနဲ့ခါလေးเนาะဒါကမူရန်စီပြင်ဘယ်လိုလုပ်တယ်ဒီအပင်ပဒါရီကရှင်းပြမလို့အချိန်ကလည်းမရှိဘူးပြီးတဲ့အခါမှာအလုံးလည်းငပြင်းနေမဖြစ်စေချင်ဘူးเนาะနည်းနည်းပါးပါခွန့်ကြွေးတာနည်းနည်းဝါသနာပါတချို့ကအရန်အချင်းပါသွားပြီးပက်ခတ်တွေကမစင်းကျင်တော့ဘူးဆိုတော့လေเนาะအဲ့တော့နည်းနည်းလေးပါကွန့်ကို share စားတတ်အောင်เนาะ Google မှာ search လုပ်ကြည့်เนาะ Google မှာရိုက်ထည့်ကြည့်အဲ့မှာပေါ်လာလိမ့်မယ်เนาะကွန့်ကိုလည်းနည်းနည်းပါ share စားတတ်တဲ့အချင်းအုတ်ခွက်ပကံလေးတွေလှန်တတ်တဲ့အချင်းလေးတခိုင်းလုပ်ပေးလိုက်လေအဲ့တော့ကွန့်ကိုတိကျနေတဲ့မူရန်စီကဘလို့အပင်မျိုးတိကျလဲဆိုရင်Google မှာရှာကြည့်ပါအရာအလုံး Google မှာရှိတယ်နော်ဒါပေမဲ့ Google ဘလောက်ပဲတိကျကျွန်တော်အိမ်ကမိန်းမတော့မတိကျဘူးအဲ့ဒါတော့သဘောပေါက်ဖို့လိုတယ်နော် Google ပါကျွန်တော်အင်ဂျီဘမှာရှိတယ်တော့မေ Google ကမသိဘူးနော်ကျွန်တော်မိန်းမတော့ကောင်းကောင်းသိတယ်နော်ဆိုတော့ဟုတ်ပြီဒီမှာနော်အဲ့ဒီမှာမူရန်စီကအာရေဗီယာမှာပေါက်တဲ့ဒါစူးပင်တစ်မျိုးသားစူးပင်အဲ့တော့ तू ကအဲ့ဒီစူးပင်ကိုမူရန်စီထွက်လာလို့ဘာလို့လဲအဲ့တဲ့ပင်ကို rubber ချစ်တယ်လို့မျိုး तू ကသွားပြီးတော့ချစ်လိုက်ရတယ် तू ตายอ่ะตั้วไปเลยอ่ะพี่รออาซิงอ่ะลุบไปเลยอ่ะไอ้นี่คามาตัวอ่ะแท้อ่ะเนี่ยพี่รออาซีถั่วลาพี่รอแม่ยีจะดุโลเว้ยตัวจะอะเราขันยาจ้ะมูรันปินสู่ดาก็เนาะตะเกซูปินไอ้ซูปินเนี่ยถั่วลาได้ตะคาเนี่ยตู้โฉไล่ได้ตู้เนี่ยแม่ยีโลไอ้นี่เป็นมารอข้อเลยเนาะสอดามูรันปินเนี่ยแม่ยีบ่มูรันซีสอเตชาบอกเลยมูรันซีไอ้เนี่ยอาซีโหอยู่อ่ะมูรันพี่อ่ะอาซีโหอยู่อ่ะจ้ะเบ้ยเป้ยชิมมาปฐมอู้ซงပါဝင်နေတော့အရာကဘာလဲဆိုတော့မူရန်စီအဲ့တော့အဲ့ဒါကဘာလဲဆိုတော့နာကျင်မှုတွေကထွက်လာတာမူရန်ပင်ရဲ့ဒဏ်ရာတွေကနေမူရန်ပင်ကိုခုတ်ထစ်လိုက်တဲ့ချစ်လိုက်တဲ့အထဲကနေဘာလို့လဲဆိုတော့ထွက်လာတဲ့အစီအစ်ပင်ရဲ့အစီ
တော့တို့တွေ့ဖို့မှာရာဘာချစ်ပူးတဲ့လူတွေရာဘာချစ်တော်တဲ့မှာသွားပူးတဲ့လူရာဘာချစ်တဲ့ခါမှာတစ်ပြုံချစ်လိုက်တယ်အဲ့ဒါနေပြီးခါတယ်အစီစီကြလာတစ်ပြင်နေမှာအစီရှိတယ်တစ်ပြင်နေလို့ပေါ့ဒီဟာလေစူးပင်တမျိုးမူရန်ဆိုတဲ့စူးပင်ရဲ့အစီကြောက်မူရန်စီနဲ့ပတ်သက်ပြီးကျွန်တော်အရင်ဆုံးသိရမှာဗာလဲဆိုတော့ဘိတ်တိတ်ချင်းမှာဖျက်သခင်ဘာလို့မူရန်စေကိုထဲတာလဲဘိတ်တိတ်ချင်း
chong la ni tai yin ne nga phaya wo ti da nga ni cha bi so nga baitai po tu la me nga amu ro saung na 3 ni so ro nga po ti nga taya ho la po kaung la bi nga khom se di ma no sakat da a da ne baitai ka ma tu a da ne baitai chin a po tan bo ma tat la wo a da ne baitai chin ye a ya ta wo myin ya ma bo be ma po bi baitai ka a lou lou la le be ma po bi baitai ka A day bear she la so ye. Matan you go on a mari. Chinori, the cabali, chinoruku, machon chin, nachi muri. The cabali, chinoruku, daima, no, piadaki, di quagu, lues, babalu, suit down get a yari. The cabali, chinoru, piari, a pukari. Eddie, a tega, nebe, balule, baiti ha, see to a lare. Potambo she lare. Chromian muri. Ludromia, baiti to dechina, baiti dechina, baiti yachina. เสียไอ้เป้ดิลูจินไล่ตาหลูลาเปาะคันอะอายชื่ออายเว้ยกบ่าโยเสียอี้ดิเนี่ยเตียหุบเว้ยดิจี้พี่တော့ตะคับดิกบ่าโยเสียอี้ดิคอนเฟรนซ์นี่ตั้วพี่တော့จรุอ้าจ่าเลยเสียอี้ดิตั้วพี่จรุอ่ะจี้พี่တော့พยาธิคินไอ้เป้ดิลูจินไล่ตาตรุอ่ะตะคายเล็ดหุ้ยเลยลุยเล้ตัวเลยฮู้หลุมุกไล่ตาตะคายลุยเล้กูเนี่ยพี่เดกามาตรุสุตองเนี่ยกาโตนี่เนี่ยฉุบนี่เปลี่ยนถั่วละกันนี่เนี่ยเมียสิดิชิชิ้นเปลี่ยนเปลี่ยนต
ောင်မလုပ်ရသေးဘူးမတ်တပည့်ရတဲ့အဲ့နဲ့ဆိုးလေးအောက်မှာခါနေပြီဘာဖြစ်လို့အလောက်တောင်ဖြစ်တာလဲဘာဖြစ်လို့အလောက်တောင်ဖြစ်တာလဲလူတွေကလည်းသူတို့မတ်တက်ရပြီဆိုဟိုးလူတွေကလည်းဟိုးတခါလေစုရတာမခတ်ဘူးလူတွေကတခါတကပါလုံးကလူတွေကလာကျင်ဘယ်နိုင်ငံဘယ်ညွှန်မှာဆိုအဲ့ဒီမှာသွားစုကျင်တာကျွန်တော်တို့များတမင်းကျွေးမယ်ခေါ်တာတော့မှဘာဟင်းနဲ့ကျွေးမှလည်းမေးသေးတယ်အချို့ပို့လုပ်ပေးမယ်ဆိုရင်အကွန်ဘတ်နဲ့လာဆိုတာလည်းဖွေရရှိသေးတယ်အချို့ကလည်းဘာပြောလဲဆိုတော့အယမ်းမိုးချုပ်ရင်မလာဘူးဆိုတဲ့ဖွေရလည်းရှိသေးတယ်ဟာအန်ဝန်စီယာကြီးနော်တချို့ဘိတ်သိမ့်တွေကျတော့ဘာမှမပေးဘူးပြောလဲမရဘူးဘာမှမကြွေးဘူးအချို့ပို့လည်းမရှိဘူးဟာလာထမင်းလည်းမကြွေးဘူးဆိုတော့လူတွေကတန်းစီနေတာဘိတ်သိမ့်ဘိတ်သိမ့်ကွာလေဘိတ်သိမ့်အဲ့ဒီလိုဘိတ်သိမ့်အဲ့ဒီလိုဖျားတကြီးအတုံးပြမှုဟာဘယ်ကနေပူပူပြီးတော့စီးထွက်လာလဲဘယ်ကနေပူပူပြီးတော့တန်ဖိုးတက်လာလဲဆိုတော့သူတို့ဖျားနဲ့သွာလာရင်းနဲ့ပြီးခဲ့တဲ့အဖိုးခါသူတို့ကိုတန်ဖိုးတက်စီတယ်တန်ဖိုးတက်စီတယ်မူရန်စီကတန်ရာတွေကပဲထွက်လာတာဒီတိုင်းမထွက်လာအောင်သူထွက်လာဖို့အတွက်တန်ဖိုးရှိတဲ့မူရန်စီဘိတ်သိမ့်ချင်းမှာထဲရမယ်မူရန်စီပေါ်ဖို့အတွက်ဘာလုပ်ရလဲဆိုတော့တန်ရာရှိကိုရှိရတယ်ခမရရဲ့ဘိတ်သိမ့်ခြင်းတကယ်ပွေးချိုင်တဲ့ဘိတ်သိမ့်ခြင်းထွက်လာဖို့အတွက်တခါတည်းကျွန်တော်တို့ကြုံရတဲ့ဒဏ်ရာတွေရှိတယ်။မိသားစုမှာကြုံရတဲ့ဒဏ်ရာတွေရှိတယ်။စီးပွားရေးမှာကြုံရတဲ့ဒဏ်ရာတွေရှိတယ်။ဘဝမှာတခါတည်းလူတငယ်ချင်းချင်းချင်းမှာတော့အလုပ်ပေါ်ဆောင်ဘက်ချင်းချင်းမှာတခါတည်းငွေချင်းနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့နာကျင်မှုကျွန်တော်တို့အိမ်တော်ကြီးထဲမှာရှိတဲ့နာကျင်မှုအဲ့နာကျင်မှုကကျွန်တော်တို့ကိုဘာထွက်လာဖျားသခင်ဘက်မှာလှည့်ပြီးဖျားနဲ့သွားလာတဲ့အခါမှာအဲ့ဒါကအယံကိုတန်ဖိုးရှိရဲ့ဘိတ်သိမ့်ထဲမှာထဲလို့ရတယ်ဘိတ်သိမ့်ထဲမှာထဲဖို့ကောင်းဆုံးပစိဖြစ်တဲ့မူရန်စီကိုထွက်လာတယ်ကျွန်တော်တို့အားလုံးလေးစားအားကြတယ်အခုတော့မရှိတော့ဘူးဆေးရင်းရဲ့ဘွန်ကြီးဆေးရင်းရဲ့ဘွန်ကြီးဖျားရန်သုံးတာနော်မီလီယံနဲ့ချီပြီးတော့မီလီယံနဲ့ချီပြီးတော့ဖျားလူဒီယိုခရစ်တော်ချီခေါ်လာတယ်အားကြစရာပဲနော်သူအာဖရိကမှာတစ်ခါတစ်ခါတရားဟောရင်1 million 2 million လို့တရားဟောတဲ့ဆရာကြီးအဲ့လိုဖျားအသုံးပြုတဲ့ဆရာကြီးအေးဝင်ကလေးဆရာကြီးရင်းဟတ်ဘွန်ကီလို့ဖြစ်ဖို့အတွက်သူအရင်တုန်းကအာဖရိကမှာသာသနာသွားပြုတုန်းကအဲ့ဒီအာဖရိကကိုချစ်လွန်လို့အဲ့အာဖရိကလူတွေခရစ်တော်ကိုသိဖို့သာသနာပြုလုပ်တုန်းကဘလောက်တောင်ခက်ခဲလဲဆိုတော့သူငားထားတဲ့ယုံခံသေးသေးလေးတွေယုံခံငားခမရှိခဲ့ဘူးဘသူကိုအကူညီတောင်ဘသူရှိမှမရအောင်လမ်းသွားရင်လေကိုတော်ကျွန်တော်ယုံခံခံပေးရတော့မယ်ကိုတော်ကျွန်တော်အင်ရှင်လာတော့မယ်ကိုတော်ကျွန်တော်ယုံခံခံပေးရတခါပလီချိုင်အံဝန်းစရာကြီးဒီယုံခံခလေးတောင်ဘုရားသခင်ကမတတ်နိုင်ဘူးလားလို့
ဟာမင်းကွာဘုရားအတွက်လှုပ်တာပဲမင်းကွာတလောက်အမှုတော်ဆောင်စက်ကမင်းတလောက်ဒူးထောင်းနေတာပဲတလောက်ယုံခံနေတော့ဘုရားမထောက်ပါမဟုတ်ဘူးတခါတည်းကျွန်တော်တို့ဘုရားသခင်ကအဲ့ဒီယုံခံခါလေးတေးတေးလေးတည်းမြဲအဲ့တဝအတွက်တေးတေးလေးတည်းမြဲအဲ့ဒါသူ့ရဲ့အဲ့ဒီကာလရဲ့နာကျင်မှုပဲလမ်းသွားရင်လည်းသူကဆူတောင်းနေကိုရောကျွန်တော်ယုံခံခံပြီးရတော့မယ်ကိုရောကျွန်တော်အိမ်ရှင်ကျွန်တော်လာမောင်းထုတ
Lujina yungan nga dorati ya niya. Pekins gabi yobi lambo mame. $1 million pin balum lebro. Ha, I didn't want to carry a sabido ring and mungi at Tora, no? $1 million hoa, palome, dialome, holo, twain, twain, and cut a few shoulder, carry, say the alley, carry no wafilla, and to let it all in Lancho in it. Any appanchana to let to Ono a caculino, general in Aonsia, the Kali Machido, Shila Meluvela, Burane, Ono a Tora, Amiai Dobby. Amiai Dobby. No, I do show Hasia Alumi Pime, no, Piora Beshi, the general Lume Prugan, so baby. ကျွန်တော်လည်းအများကြီးကြုံတယ်။နောက်ဖြစ်ချင်တော့လည်းအဲ့ပေးမယ်ဆိုတဲ့လူကမပေါ်လာဘူးတခါကြီးကြာ။နော်။ဆိုတော့တခါကြီးကြာပေးမယ်လို့ပြောပြီးတော့ဆိုတော့တခါတဲ့ကျွန်တော်တို့ကအကြီးကြီးလုံးမဲ့ပရိုဂရမ်တွေနောက်အမှုလုပ်နေမှာဘယ်လိုလုပ်မှာပါအတကုန်အကြီးကြီးပရိုဂရမ်တွေဆွဲပြီးတော့ဟာတခါကြီးယုံကြည်ခြင်းနဲ့ဝင်ခံပြီးတော့ပြီးတဲ့ပြီးရောဟာလူလည်းမပေါ်လာဘူးပတ်စံလည်းမပေါ်လာဘူ
$1 million aku mayar orang mayar tu, ya mesra ni mah duit dia, ya mian, ceno total ni out kaum muda ni, ceno $1 million melu ceno, ceno $1 million piau songun ni melu ceno, lambo masuk down aku lor ceno $1 million mah pini, ceno $1 million piau songun ni pisa mah aku lor, ceno ek piau songun ni nuba ceno lu ceno, jongan agarau mesida, mesin le mesin aku apa sama pini, ya le, ceno piau songun ni mah pini. Ceno sabi home, jongan kami sih ni ceno sah home, lude ceno mau cai ni ceno sah home, di mana duka yau ini ceno sah home. Eri nace mulya tu tehan ni sompi cene, tambo sih ni muran zitwa lai arah balai ceno piau sompi ni usatya home. Hallelujah. Di ni tambo sih ni buari di luwe tu orang no, ni gua mana buari. Ceno ruah bama mau deh, bama ruah mana cingan deh ceno ruah, no muran zit betwa mule. No, nenek mana naji ada, naji mesuah ti nampak biru ada kahre. No, oh naji mesuah, cina ruah cina rabe tu bocah, naji nado bom jauh, no, cina suah isili mian bi bade si mesjai dah, no, rabe cina suah isili, oh naji musuah ada biru rabe dek, balik, pihak dek ingat balut dek kahre, cina ruah bawa dek mana naji muri upi lay dale, dek kahre cina ruah bawa dek mana baca u naji muri upi cew nale, pihak nyaman ingat ma, ni kebama. Ni naji muri ni cenderung cium ni yar. Siwa ini mana naji muri cium ni yar. Cenderung wini iya mana naji muri cium ni. Ini nainga ini mana naji muri. Eri naji muri ga payane sakai ini. Cenderung piom eri ni ama muran ziri macam ini amnya itu lalai me. Payai cene ma teri tambo sihir muran ziri muran zine piye lude ha macam ini macam lalai me. Cici lalu cene. Cina ule, pihcina ni mai. Tujuh hari anci bini yara, naci ni, kuro lulai cimi, kuro lulai cimi, cina ulo tua lulai cimi, cina ulo no pun lulai cimi, cina ulo ho lulai cimi. Tapi me, tujuh hari ya, ready mepih dia. Tujuh hari cina ulo terima miao dia. Tujuh hari ya, si gule mabesi dia. Tapi me, ay naci mule. Tiada yang kaya lagi, no songsong dua hari. Tak ada jai cina ulo no, tak ada pihcina senari, mepih pene. Nyai cawe itu tau ke arah ni, macam mana ni gua nama ni? Tiap hari kini si macam cikwe bicara, naji mune kredit wajah kaya ni, air naji mune tuat nyai dia, yoyo nyai mau bawa, bayi cina macam ni muran ziri ba. Cao ngajau menua kaya kaya ni, ngajau mama me sesuai kaya ni, apa ye si macam menu kau ni bukan apa si macam cuci ni, lagam mau bu, cerut apa dia ni? Air naji muria, bayi cina dah la. Jadi apa cerita? Awak siapa kau ni? Di muran zine pada biro Yesus itu, loka ucap lalane. Pertama uzo, no alam tiri sih mende kruing kani ni engeh setema. Eindo wili do, meromarin dekat tungerogo tuimili, piawu kokoi mimido
Banner Osago, Pimpilin, Loban, Muran, Dido, Nandam, Yugo, Lago, Shuigu, Lago, Saka Puzoja, Yeshu Loga, Jaulara, Nepatamaus, Opinia, Shida, Palapilis Row, Pisito, you be the Emma Palis Row. La, no, a Muran Bare, Muran Bare, Muran Bare. Pavilo, Muran, Yeshu could don't weep watching Emma, Yeshu could don't weep in my Jaulara. Payadaking a gombuda. Gongi bong season, Alan was soon be Gongi a Berlin Alan was soon be do. Payadaking a Lodo go win campo, a poor cup people, Loka Jima Shida, Yin Sayama Yari Alan was Yin Sambu, Noatin Goma, Ninchas one and Muipola, and Nina can be Muipola, Yishukado, Patamauzo, Noatin Gomaria, Muran will settle with Pia Baited. Ari Murans, yeah, a poor carrier to Lara. No one thing of my 2 years la Murans here, Bernal, a poor carrier. No one counting a pulling you target bureau. No one thing of my 8 needed crypto a poor car up here. Pierre King, a team at the later at a pretty gym. But the poor car, Billy Lee. Pianang and a poor car, we were so pia Lily. Little Romyaga, Pianang and a queen illogin and Lubashi. Mother, pay day chance a poor car never do it. Darwin, you moon never do it. A queen here, you read the baiting machine. Tawin Eugene to the baiting shoe. A poker baby scenario. Yeshu, no one thing goma. Pierre King a patrasile. Move and trasile. Ludia General Pierre King don't build a ajare. Pierre King be the county ajare. Pierre King no top banari ajare. Chano, you know what? Chano, yan you dare. A computer. Naya yay in labor, looming Naya yay in Louis, the town yay labor, the town yay a computer. A yan you dare. Medi, Mura de Machanoa, Lure, Chano, you damn it, Chano, computer. Computer, Machi yan, but ya, yan pure. Ah, Pia County be, Dilas of Block be. A yan pure. No, my name, Pio, and Pio in a Ludiali. Chano, County yap, ya, laro. Chano, Pisigena. Chano win in Pagini, Gongji Yare Kamale, throw big ditch in a Pia Gongji Bide Kamale, Chano, oh, throw to Lua Puka, BK Lu, throw Pia Gongji, throw Tiani, the Gongji's Ra, the big day chinsra, Muran Zilu, see to a lavala, to him in a chorua. A cool kitchen or alumo. The children along the Macaulay Alumumu. A chicken alumu, toilla de Muran Zil women. Tamushi de no. A chicken me now, what I'm a mew. Nina, what I had in Yashi am a mew. Muran Zitola Mabe, and then Mui Mabe, wine to a genet for Yashid. Chop no bame bureau, the choking and anichin of Yoinly, the choking and anichin of Yoin, along Melon Bidon to my bureau, Melon to Lamazolo. Bureau Pia Gongi be the lover. The children of Chiani are kicking and anichin of Gongi Piape, a good body, look me, body, blue, no Louis, oh, Mochung than Luciani, not the children yell like the children yell at you on the way. Chilo Chiani, that you don't build. အဲ့တော့ကျွန်တော်မပြောတော့ကောင်းကြီးရတယ်ပဲပြောတယ်ကောင်းကြီးရတယ်ဆိုတော့လူတော်များဘာပဲတင်လဲဆိုတော့ဟာဆီဟာတော့ဝတ်သားနဲ့တမင်းစာလွယ်ဝဲတင်တာကျွန်တော်တို့အရင်တော့ကောင်းကြီးရတယ်ဆိုတော့ဟုတ်တယ်ဝတ်သားနဲ့တမင်းစာချက်သားနဲ့တမင်းစာအကောင်းကြီးရအခုဖိတ်သိမ်းမူရန်စီထွက်လာတဲ့အခါမှာဝတ်သားနဲ့တမင်းစာချက်သားနဲ့တမင်းစာကမဟုတ်တော့ဘူးကျွန်တော်ကောင်းကြီးရတယ်လို့ပြောတာခမရမစင်စားနိုင်လ
mah la ai lu noa tin gung mah i khe lu chuno pyo tabo ja le sia yu de maung thong lu dia pyo de sia yu de maung thong phya kaung ji pi de no naw song bo ka ri si yo lu dia pyo de ha sia yi si de ka yan kaung na be no ha ta law kaung de ka kaung kaung sa yi si da sia ye yu si le ya ba de ai kaung sa ka yi no yaung mi lo sin yin da pe yin ma kaung la so tacho a lu shi de de a le sia yu de maung thong ha nga ta nga di kai ma si kin no nga bwat di de ma le lan shop bi twa da nga shut ni de ma twa bi crypto chang pyo ka da aku ai de ma yong ka lo aku nga du di ya lo tou ni lo phaya nga o le ai atwa apho kha a ni ne nga o a kaung song ka pi da ho nyet di bwat di de ma lan shop do ma myin bu ka si ma myin da lu wa le kat de no ka si ma myin da a da nga o ai tong nga apho kha pi de nyet yi cha ka de nga phaya twa lut ka de twa phaya ba le pi da tacho a le a lo shi de bya ta khu khu so yin le အဲ့တော့ young မီစင်းရသားပေးပါလားဆိုတဲ့အဖွဲ့ရှိအဲ့ဒါယူဒရှာကာရဲ့အတွေးခေါ်တခါလေးပြောမယ်နားထောင်စင်းရသားပေးတိုင်းကောင်းတာမဟုတ်ယူဒရှာကာရဲ့ဟိုနာတို့စီမွေအတပြာ၃၀၀ရှိတဲ့နော်ဟာကိုတခါလေးခွဲပြီးယေရှုလာလောင်းတို့သူ့ပါပြောလေအဲ့တော့ young မီစင်းရသားပေးမကောင်းဘူးလားတဲ့အဲ့ဒါယူဒရှာကာရဲ့ spirit မောင်းတို့
alakani siyan nama pin, udah kebalung siyan ni, kemudian pin mana kebalung, alung cupin orang kemudian melawu. Payah tak kena dini, payah cene tualu payah tu, ni nak kene naji muri ni, dekai apuka pilih dulu, cimau dekana, erau tibo lor, erau dini apuka pilih ni batu erale, muran tu erale. Macam Yesus itu ati ikhannya cuma le, lawak kat ayam jayna pira ne, murni yau la, no, pasti ya. Bermalay suhi, siyo yang kanyi, saku ngai tung saku. Ataga nyaka Yesus tandu lado. Ni koran di le, akuat tahun saya mian lau cengsi do, murni acogu, jono do nanda bangku sauliye lai, ada Yesus kita tibi dekama, ni koran bayu lale to murni yular, ciro, apuka tibi de nak time a baba lale so murni balar, tik payah dekintu low sound bide, payah tu ane nak kan bide, payah dekintu low cilan langge bide ayah alu, payah tu tin cungkere ayah alu ye nama mata murni zia amye balar. Alah kami tua bumbulan siapa? Jauh payah cina macam teri, payah cina ngoh tobo asir, payah bi payah dekini asli mana pionet tema. Ali muran zira, amira mata, ane nak kene nauma be sih le tua, ane nak kene sih macam sih. Ni korang tu tiba, Yesus berdiri, labi lu ya labo muran, mabiu. Lawak ada macam jayna kambi, atukan, lana atukan biro, naji muri nauma muran ya ular. Cacau nuruat, dini tibo nuruat. Kekhe muri cewne kamali. Oh, piade kaya ngau ngat tegane muran ziriu tersirome. Ngaya mitasu tegane muran ziri tersirome. Ngaya siwai tegane biro peti cinema pawene muran ziri terome. Ngapiapa ku ngaleme. Ei naji muda ngah sida jamaniu. Ei naji muda ngah amengiru. Ngah ei naji muda piau ngah apimatiu. Ei naji muda tema piah ngaku tambusire. Baik-baik cina pada deh muran sih, mui deh muran untuk sih me. Yesus kita orang life mana bu, jota orang life mana tu yar eh, kebau je. Akan jitu sekon, angin nasa ngan nasa kon, kebau je tu sekon, angin nasa ngan eh, nasa koma. Tono asa saja ngan tengja sih, mui oji we, ishmila amyuda asu we di. Kila pima layu, nanda mew, palatan si, muran si miago, kalau opo naik ten saule, ekudu bido kido aja di gu mieli, judaga ngaru di nigo tet, watale apa cisu sini, kainja kurai menyensebe, ishmila lulu a jaulai jazu, tu di doni do mew, nigo ru a so di sido, nigo ru di win kainja I, emar ma papa leso muran si, eri ishmila lulu ya barit telare, ishmila lulu muran si gu telare ishmila. Jodoh aku pihak beri tua, mien kuri dua, sahaja tua itu, tapi ke, aku ni mohon soalan tiri, aku ni ajaib aku ni soalan tiri, aku ni tu ko macam mana buat soalan tiri, macam jodoh baru le, pihak sekarang nak tahu ni, apa kahne, pihak alur awin kami tua, eri ni ama, siapa yang dia cakap ni, macam aku, muran ziri, yau lah, muran ziri ko tebi lo, lah isem bilar yau lah. Apa kahdiye nama, amianan mata apa? Apa kahdiye nama, muran sih sih de. Tapi payahnya pada bi pegi de ya. Jadi kau gua beno, acuh memang sih de payah. Payah alur aku winkan sih nama. Payah tak kini atman aku letoi lusaun sih nama. Ini terma muir de, muran sih tulah lewe. Payah tengok najis sih jenah mau, tega muran sih tulah sih jenah. So najis mu kumpul de. Ero ay muran sih nengah. Jodoh aku badri pilih sura, mi apuka pilih deh, mi aku dia mi kagum mu matuk jami me, ngata mi mata sama, eraga betik sih be, eraga betik cing kiri sih me, mi orang apu betik bu pilih me, luar tengok jambat biu le, makau biu le, tengok payane tua lalu tengok wepa le, tengok bawa ma, luar ha nausya sita le, macau sama le, sapi payado ada sen sama, sapi sutau sama, sapi jansa pas sama, sapi iwingli ho sama, sapi cimuan kogo sama, eri naji muda ane biro, tambo sih le, muran si, terlalu me. Jota ye, muda le cima, muran si yaudah lu. Jodha chimyao khaya re kamale, muran si yao la re. Sinaji,
ไอ้มูรันซีอนันยาไม่จะเอายอดจุนဖြစ်သွားไปป่าတော့ဖျားသခင်ကမူရန်ဇီအနတ်နဲ့ဖျားသူပြောတယ်မင်းဒီအနတ်မှတ်ထားစမ်းငါတာမင်းဒီအနတ်မှတ်ထားစမ်းပါဒါဟာဒံယာရဲ့နောက်မှာထွက်လာတဲ့အစေးဒါပေမဲ့အဲ့ဒီအစေးကမင်းအခုနာကျင်နေရတယ်မင်းအခုကျုံဖြစ်တယ်မင်းအခုရောင်းစားခံမင်းအခုအကိုတွေကိုမင်းဘလောက်ပဲနာကျင်နာကျင်အဲ့နာကျင်မှုတွေဟာမကြခင်မှာမင်းတို့ကောင်းချီးဖြစ်လာမယ်မကြပါဘူးစက္ကန့်နဲ့မှာဖန်ခံရယ်73နှစ်ကြာတဲ့အခါကပောက်ချန်ခန်းကြီး53ငယ်71ရောက်လာတယ်ကပောက်ချန်ခန်းကြီး53ငယ်71မှာအဘဣဒရီလာကလည်းသူ့ဖြစ်ရင်ဤသို့ပြုကြလောထိုးသူအားဆက်စီရဖို့တင်တို့အိဝါတို့တွင်ခါနန်ပြည်အတိအမျိုးကောင်းဆုံးဒီဟုသောဘာလတန်ဇေအနေငယ်ပြားရီအနေငယ်နန်းတာမျိုးမူရန်ဇေတဲ့ဧသည်ဘာလန်သည်ကိုယူကြလောအမှဘာပါလဲမူရန်ဇေပထမတစ်ချိန်သွားဝယ်ပြီးပြန်လာတယ်သူတို့အဲ့ဒီမှာပတ်စံထည့်ပေးလိုက်တယ်သူတို့အဲ့ဒီမှာပတ်စံထည့်ပေးလိုက်တယ်။နောက်တခါဘင်ဂျမင်ပါမှပဲငါမျက်နှာမြင်ရမယ်။ဘင်ဂျမင်မပါရင်မမြင်ရဘူးလို့ယောသက်ကအမိတ်ပေးလိုက်တယ်။အဲ့ဒီမှာယောသက်ဟာယေရှုကိုပုံဆောင်တယ်။ဘင်ဂျမင်ကယုံကြည်သူအားလုံးကိုပုံဆောင်တယ်။ဒီနေ့နောက်ဆုံးသောကာလမှာမှတ်ထားပါ။ယောသက်ကအမိတ်ပေးတယ်။ဘင်ဂျမင်မပါရင်မင်းတို့ကဘာရိတ်ခါမှမပေးဘူး။ဘာမျက်နှာတွေ့ခါမှမပေးဘူး။ဒီနေ့ယုံကြည်သူတွေကျွန်တော်အားပေးခြင်းတယ်။ဒီနေ့ဟာဘင်ဂျမင်အမျိုးတွေဖျားသခင်ရဲ့လက်ရဘက်မှာထိုင်ခွင့်ရတဲ့ဘင်ဂျမင် generation တွေကျွန်တော်အားပေးခြင်းတယ်ကျွန်တော်တို့မတရားမဲ့ခြင်းဖျားသခင်ကဒီနေ့ယေရှုခရစ်တော်ကတေချာပြောတယ်ယုံကြည်သူမပါရင်ဖျားသားပြီးတဲ့ယုံကြည်သူမပါရင်ဘာခွဲတယ်မှမရတော့စီးပွားရေးမှာဘာခွဲတယ်မှမရတော့နိုင်ငံရေးမှာဘာခွဲတယ်မှမရတော့အောင်မြင်ခြင်းမှာဘာခွဲတယ်မှမရအောင်ယောသက်ကတေချာပြောတယ်ဘင်ဂျမင်မပါရင်ငါမျက်နှာမမြင်ရဘူးတဲ့ယေရှုကပြောတယ်ယုံကြည်သူမပါရင်ဘာကုန်ကြီးမှမအောင်မြင်တော့ဘာနိုင်ငံရေးမှမအောင်မြင်တော့ဘာလုပ်ငန်းမှမအောင်မြင်တော့ဘာအကျင့်စီမှအောင်မြင်မှာမဟုတ်ဘင်းချင်းမင်းမပိုင်မမြင်ရတော့ဘုရားကပုံးတော့ဘင်းချင်းမင်းနေထိုင်ရမယ်ပြောမယ်ကုမ္ပဏီတွေခင်ဗျားတို့ကုမ္ပဏီတွေမှာဖိတ်သိမ်းရှိတဲ့ဘင်းချင်းမင်းမပိုင်ခင်ဗျားကုမ္ပဏီကပြတ်မယ်အခုတော့တဝက်ပြတ်နေပါပြီငွေတော့ထုတ်လို့မရကိုယ်ငွေကိုယ်တော့ထုတ်လို့မရတော့အခုထုတ်เสียရှာပဲရှိတော့တာဖျားသခင်ပြောတယ်နောက်မကြခင်မှာငါကြွယ်ဝခြင်းကဘင်းချင်းမင်းမပိုင်မဖြစ်တော့ဘင်းချင်းမင်းပါအဲ့တော့ဣတရီလာပြောတယ်ဒါဆိုရင်မင်းသွားရင်တော့ဒီတခါသွားရင်တော့ယောသက်ကမပြောဘူး तू ယောသက်မန်အကိုတွေကိုလုံးဝမပြောဘူးเนาะအဲ့နဲ့ဒီတခေါက်သွားရင်တော့ဘာယူသွားလဲဆိုတော့မူရန်ဇီကိုယူသွားစမ်းပါအဖေကထည့်ပေးလိုက်တယ်မူရန်ဇီအဲ့တော့ယောသက်ကအဲ့မူရန်အနံ့ရတယ်ဒီအနံ့ तू မှတ်မိတာဗော तू ရောင်းစားခဲ့တော့ရခဲ့တဲ့အနံ့တလန်းလုံးအဲ့အနံ့ရှူပြီး तू သွားခဲ့ရတာအခုကြည့်ဖျားရခင်အဲ့အနံ့သူဘာပြစ်ပြန်ပေးလဲဆိုမင်းဒီလိုကောင်းချီးရတာမင်းဒီလိုချီးမြှောက်ခြင်းခံရတာမင်းအိမ်မက်ရတဲ့အတွက်မင်းကိုသူတွေကမုန်းရင်လေမင်းဂယုမဆိုင်ပဲငါ့ရဲ့လမ်းကိုလိုက်တဲ့အတွက်အဲ့ဒီနာကျင်မှုတွေကနေထွက်ခဲ့တာငါသားကြီးခွင့်လွှတ်လိုက်စမ်းပါမိလိုက်စမ်းပါယေရှုပြုလိုက်စမ်းပါဟာလေလုယာဖျားနာမှာဘုန်းကြီးပါစေအဲ့ဒါမူရန်စီရဲ့အဓိပ္ပာယ်ပဲမူရန်စီရဲ့အဓိပ္ပာယ်ပဲဆိုတော့ကျွန်တော်ဒီနေ့အားပေးခြင်းနဲ့နာကျင်မှုတွေနဲ့အဲ့ရတဲ့မှာပဲနော်ခေါင်းမှုချုပ်ပြီးအိတ်မနေနဲ့နော်ဟိုခေါင်းတော့မဟုတ်ဘက်ဒီဘက်ခါရပြားသွားပြီနော်အိတ်မနေနဲ့အဲ့နာချီမှုတဲ့နဲ့ငါ့အတွက်မူရန်စီထွက်လာမယ်ဖိတ်သိမ့်ခြင်းနဲ့မှပါတဲ့မူရန်စီထွက်လာမယ်ဖျက်တဲ့ကင်ကျွန်တော်25နှစ်ဦးဒီနေ့ကကျွန်တော်ရဲ့25နှစ်အမှုတော်ဆောင်ခြင်းမှာနော်ဆရာရဲ့နာချီမှုတွေမရှိအမှတ်လေးရှိတာပေါ့ဝိညာဉ်ရမှာမို့လို့အပြစ်မှသာနော်ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်နောက်ကျောတစ်ခုလုံးကဓာတ်တန်ရာတွေနဲ့ပဲပြည်နေမှာခံစားရလုံးလုံးနှလုံးကလည်းကွဲတာဘယ်နှခါလောက်ကွဲပြီးပြီလဲမသိဘူးနော်အိုးအမျိုးမျိုးချီကွဲရတယ်အထင်လွဲခံရတယ်သိခါချခံရတယ်တစ္ဆာဖောက်ခံရတယ်အမျိုးမျိုးပဲအမျိုးမျိုးမှအမျိုးမျိုးလောက်ခံရတာ25နှစ်တည်းမှာနော်အမျိုးမျိုးပဲတချို့ဓာတ်တွေကဂရီဘနုတ်ကလည်းဓာတ်တွေတောင်ရှိသေးတယ်နော်အမျိုးမျိုးပဲအများကြီးပဲကြုံရတယ်ဒါပေမဲ့အဲ့နာချီမှုတွေကကျွန်တော်ကိုဘာဖြစ်စေလဲဆိုတော့မူရန်စီထွက်စီတယ်မူရန်စီထွက်စီတယ်တံမိုးပို့တက်လာဗိတ်သိပ်ပို့တက်လာတယ်နော်ဒါကြောင့်ကျွန်တော်အားပေးခြင်းနဲ့နာကျင်တဲ့အခါမှာလူတွေတင့်ကိုတစ္ဆာဖောက်တဲ့အခါမှာလူတွေတင့်ကိုထားခဲ့တဲ့အခါမှာလူတွေတင့်ကိုနော်ဂရုမစိုက်တဲ့အခါမှာလူတွေတင့်ကိုအယူလိုသတ်မှတ်တဲ့အခါမှာတင့်ဖျားနဲ့တွာလာခြင်းကိုလူတွေကဝေဖန်တဲ့အခါမှာဖျားနဲ့လှုပ်ဆောင်ခြင်းကိုဘယ်သူမှအသိမှမပြုတဲ့အခါမှာတင့်ရဲ့နာကျင်မှုနဲ့ကြေကွဲမှုတွေကိုဒီတိုင်းမထားပါနဲ့အဲ့ဒီထဲကနေငါ့ကိုဖျားကတံမိုးရှိတဲ့မူရန်စီထွက်လာမယ်လို့ယုံလိုက်စမ်းပါ
Did it gabai ma pin it at the achet daddy dega chano biome myoin chida machakema bait chinema bare muran zine to get pita generation in polalima. You buy only net. I and now mamizama ha opia di nachi muri den in our country pide. Chiza the chain wa ko monke de ko no meat hagged a kuria kushimalapia we are muran zitolaro. Muran zitola and lupilara. The chain of young Zagre, Ludia, Gupia, Biro, Tanaba, Lubian Pilara, Patola, the Muranzi Tolara. Muranzia, big day see the Yodoreca, Tambu, Tishido, Pyongyan, Pyakon, Akon, Pyongyan, Lalita. Pinya, Sibuayu, Pyak, and Pyongyan, Lalime. Pinya, Pawaya, Yongi, Chetty, Along, Pyongyan, Lalime. A chinity, Along, Pyongyan, Lalime. Muranzia, big day see the Yodoy, the Luchini Fedora. Now, look at Muranzia, Yangon, and Chishi, no? Pajio. Shima kukrim kanyi sanga angen esato. No? Shima kukanyi sanga angen esato. Murane yodo sbiye go pili makambe ni domu I. Murane bema dong nesuro. Di upyome siri alo wane teke yichi de siri. Teke chema yudo teke kone siri. No? Yo, Azan Shell, why got to get Yichi de Kanama Palara? Hold on, see Nevedora. No, so the ma Nachi Muta Dazia, the Murazi, see ya. The a cigar toller, a cigar. Lukanakuma Nachi Muri with Tadazia. Hold on, the Lumum City Mishibu, a city Nevekura. Ero digong Eri Murane Zabigo, yo, Yishuka Lawaka. Shine kind of come, no? Ah, the car notch in a come, Murane, Sabius, no, you'll be tight. I think we are ballet or two, the carre, painkiller, no, Nazi Mugu, carre, a quick keep you in parasitmodaro. Bio just a letter, bio just in Naya, no? I don't bio just in Michiro, Murane, Zabi, you are. A little bit of Yomini nail. A good keep Muran, they shall book out, no? Oh, hey, my Zabi, Dora Hombosia, Nadimu Dow, no Zabi and Muran, your daughter of Malone, no, Kara Moyo, no doubt, Mayoki no Madone, no, you should not doubt, Madone, Kara Moyo, the Korean, the old machine, no. So, Adima, I was a Yeshu title, Paul Nati Mu, Tatabu, the Muran, Tone. My Yeshu are all, General Dren, Tatago, and now can I do a Neneri Tatabaro, Majai, Baluzo, General Matama Dattimas, go to a Konkanwar. A Konkanwar, eh? Nati Mu Tatazi, how near night. So, General Puama, the need. นาจินเสียอีเวตะเมจเราบาเนี่ยเปลี่ยนผีบุรุษเลยซอบิ๊กเต็กชินเนี่ยเปลี่ยนผีบุรุษเลยนาจินเสียอีเวซีบวายนาเสียอีเวตะเมจเราบาตีบุรุษเลยบิ๊กเต็กกาลีมะทานาจินมุริโอตะตาซีเลยบิ๊กเต็กแท้มาปาเลมุรันเสียนาจินมุริโอตะตาซีเลยตะโลกะลงออไปเมจเราบ่ออซียาเยซีบวายตะโลกผิดดิล่ะซียาเยตะโลกพยาเจ้านี่มาเนาะอลุงวยนี่ย่อตัวดาซียาเยตะโลกกบ่าอีอ่ะตะโลกผิดดาบาไปรู้เสียรู้อ่ะบ่ออดีล่ะบาไปรู้เสียรู้อ่ะเนาะอะมะคักเ
Babida. Ludi me each and Rucha Mamu. Are Najimun and Rajonga Bida. Are Najimun and Ultra Assyria, no big the chain, Piakin, Tonade, a cool loca in Najim, watch on the Bahamudo, General Babado, children, I can't help you see the home pin if you go. Ludi Nare Bura, General Rude, Hadabu Pilai. Hadabu Pilai. Manaro, Macanzaro, Piakin, a general legion be dabby. General Piakin, a tontin baby dabby. Nashi do the Vinica Jabasi. Chaudini, Mata, Nasuno Kalama, see why up you do the all him. Big thing she did to Galway. Maluebu, Maluebu, Tobi, Tichinello, but do the omelet. Big thing she did to the omelet. Murans, she did to them, Obu. Eric Nachi Muata Tabida. Piovanga, Nachi Muata Tabida. Not big thing, Nachi Muata Dazide. Ame. ဟာဆုံးရှုံးမှုတွေမချေခွဲတာချေခွဲတာဗောဒါပေမဲ့ကျွန်တော်တို့ကဗိတ်သိက်ရှိရတဲ့အတွက်အဲ့ဆုံးရှုံးမှုလောက်ကိုဂယုကိုမဆိုင်တော့တာကျွန်တော်တို့ကဝမ်းနဲ့ဆရာကိုဂယုကိုမဆိုင်တော့တာကျွန်တော်တို့ကဘဝရဲ့ပြဿနာတွေကိုဂယုကိုမပြောကျွန်တော်တို့မှအဲ့ဒီထဲကထွက်လာတဲ့ဗိတ်သိက်ရှိလို့အကြောင်းပြောလိုက်အကြောင်းငါဗိတ်သိက်ရှိတယ်ငါ့ကိုဖျားတင်းတို့နဲ့ငါတို့ခရစ်တော်နဲ့ဒီစိဗိတ
Arao Muran Zilem again, I'm really. No, Arao Simbion Bowan, the Kazi, no? Arao Miao. I met Loka Yip at the Nari. Loka Machuan attained Weka Muri. Loka Machin Say, Loka than the Yari Dra. Muran Zia, a council man. ကျောက်တွေးကြောက်မနေနဲ့ရှိပါဘာဖြစ်တာလဲတွေးကြောက်အာငါတို့နိုင်ငံဘာဖြစ်မလဲငါတို့ကဘာဘာဖြစ်မလဲဟလာကဘာကြီးပြတရကဘာစီကြောက်မနေနဲ့အားလုံးမှာအဲ့ဒါကိုချော်နိုင်နေပေးတယ်ငါတို့မှရှိပြီဒါအမေတုံးနေတဲ့၆လပတ်လုံးအဆောင်အစာခေါင်းပါဖို့အီလီယာဆူတောင်းတာတချို့ကပြလိုက်သေးတယ်နိုင်ငံရေးဒီလိုဖြစ်တာတဲ့ဆယ်လို့စစ်မတောင်းလာတဲ့အဲ့လိုဖြစ်အောင်ငါတို့တောင်းတာပြန်ပြောမယ်ဘာလို့ငါ
ကျွန်တော်ရှင်ပြချမ်းသာတဲ့လူတွေကပတ်စံနဲ့အိတ်ကတည်းကအပြည့်အမေဘန်ကတ်မှာကြွကြွလုပ်တဲ့ကောင်တွေကကြွကြွလုပ်လို့ရတော့ဖျောက်ခွေးတော်မဆိုင်ဘူး။ဟိုအိန္ဒိယဆောင်တန်းစီမကုန်ပါစေနဲ့ကိုရောမကုန်ပါဘူးရာပါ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 လုံးနေတာလုံးနေတာအဲ့ဒီကအဲ့ဒီကရာပါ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 ကိုရောခွဲကားပါခွဲကားနေတိုင်းမိုးနေတိုင်းကိုရောခွဲကားပါခွဲကားပါလို့အဲ့ဒီဖျောက်တဲ့ခင်ဖျောက်ပြချင်းကုန်ပြီလေအဲ
Lida, Tinibe, Mother Fox, say, ah, yeah, man, Lina, you dance, see that, see, since that, say, oh, where she was, Jamaha, my liberty, not a go lay on my comb beater, but no, she knows you're going later. Piaja, my night, well, Matayo, young, eh? What she did it, let me up the banya, Kuromiaro, Lina, idiot, the dance, Nivu de Marapa, Baba, now you come, no? ตรุผิดปุจารย์รู้สุตองเกราโนทาบุตรดีแลเมอะลุผิดปุสุรจะบันนี่เป้ปุจารย์โนตองๆบ่บ่จารย์รู้ว่าโนทาบุตรตองแลเมไอ้โนทาบุตรตั้วแลดีแลเอเลียอาหารเนี่ยด้วยจินน่ะดีบาลาโปรเฟตดิโซจินน่ะดีไดซอลุเมียวดีไดซอยิงอาหารเนี่ยไม่ด้วยหยาวดีโปรเฟตเนี่ยไม่ด้วยหยาวเยซบีดาเนี่ยด้วยขึ้นเมียวเออดีไดเมียรอยาเนี่ยนี่ตัวเลยกูรอบูกองเงินไปเลยรอ ที่ไปดีกว่าไปเลยเนาะหมดอ่ะဖြတ်လိုက်တော့ဖြတ်ခင်မှာစုတောင်းတော့အဲ့ဒီခါမှာတုံးတဲ့နဲ့၆လပတ်ဒုက္ခရောက်မှာအာဟကအတူကလာရှာအဲ့မှာသူစိန်ခေါ်လို့ဣဗရာလူမျိုးတွေလည်းအဲ့ဒီခါမှာသဘောပေါက်တာကဲမှန်နဲ့ဘုရားယူရည်ဆိုအဲ့ဒါလုံခဲ့တဲ့တုံးတဲ့၆လပတ်တော့အဲ့တရားဟောလို့မရတော့မရဘူးယူရည်ဆိုရင်ယူရည်ဖို့မပြောနဲ့အဲ့ဒီစုဝေးတဲ့ရက်ကိုလာမှာမဟုတ်မအားဘူးပြောမှာငါတို
flyer တော့မလို့တော့ဆရာဇော်လေးအောင်ပိုးမှာပန်းစိုးတဲ့ရောက်အကုံစုဟာဆရာဂျိုရှုဝါဟိုမှာနော်မြောက်ကလာမှာလမ်းရှာတဲ့အကုံစုဘာဖျားစကားပြောမလဲလာတော့မှာကျော်တချို့ကဆရာတို့ဘာလဲဆရာတို့ရှိခဲ့တာနဲ့လည်းမလလိုက်သေးတယ်ဆရာတို့ရှိခဲ့တာနဲ့တလူဖြစ်တာဆရာတို့ဆုမထားဘူးလားတဲ့ခေါင်းလာရောင်းသေးတယ်ဒါမျိုးဖြစ်တော့ဆရာဇော်လေးအောင်ဆူတောင်းနေတယ်မှာပါတယ်노타무ဖြစ်ဖို့တောင်းတဲ့အတွက်အဲ့노타무ထဲမှာဒီလမ်းကဖြက်ကိုဖြက်ရမယ်ဒါကြုံကိုကြုံရမှာအခုမှလူတွေသဘောပေါက်တယ်ပတ်စံဘာမှမဟုတ်တော့ဘူးငါတို့ကိုကိုွယ်တဲ့ဟာတွေကဘာမှမဟုတ်ဘူးငါတို့အထင်ကြီးတဲ့ဟာတွေကဘာမှမဟုတ်ငါတို့သဘောကျတဲ့ဟာတွေကဘာမှမဟုတ်ဘူးဘာမှမဟုတ်ဥစ္စာကြီးဘာသာရေးဆိုတာလေတိုက်เสียတော့မလို့အရင်တော့ဆိုအမလေးတချို့ကဖျက်ချောင်းသွားတာအာနာလို့သွားတဲ့အဖွဲရှိတယ်လူမျိုးကြီးကမကောင်းချွတ်ပြောရဲဆရာဆရာပြန်ဆုံးလာခြင်းနဲ့တဲ့ဒါပေမဲ့ဆရာတို့က YouTube တွေ Facebook တွေတည်းဆိုတော့နောက်မှပြန်ကြည့်လိုက်မယ်တဲ့ချွတ်ရှိသေးတယ်ကျွန်တော်အတင်းတော့အဲ့ဒါတွေမရှိဘူးဆိုတော့အဲ့ဒါသွားမှာတဲ့မသွားရင်မကောင်းဘူးတဲ့သူတို့ကအတုပမချပေးဘာကြောင့်လာလိုက်သေးတယ်သူတို့ကအတုပတွေဘာတွေကြောက်သေးတယ်နော်အင်းအဲ့ဒီဖွဲ့အခုကြတော့ချွတ်ကလည်းပြောတယ်လေဟိုဖေးချောင်းမသွားဖေးချောင်းသွားရင်ပြောမှကြောက်လို့နော်ကျွန်တော်တို့ကလည်းဖေးချောင်းသွားဖေးချောင်းလိုက်ဓာတ်ပုံတွေဗီဒီယိုတင်တော့သူတို့ပုံတွေပါမှကြောက်တယ်တချို့ကအဲ့တော့ဗာလဲဗီဒီယိုပဲစောင့်ကြည့်တယ်ဟိုဖျားသခင်ကလဲတယ်ဗီဒီယိုပဲအားလုံးကြည့်အောင်လုပ်လိုက်တယ်ရှုပ်လို့နော်အခုတော့ဟလာဟိုဆရာတွေကလည်းမင်းတို့အဲ့ဖေချောင်းမတက်နဲ့နော်အဲ့ဒီတရားဟောချက်နားမထောင်တော့ပြောလို့မျိုး YouTube တွေ Facebook တွေဒီဆရာတွေကြီးပဲရှိတော့တာဒီဆရာတွေကြီးပဲရှိတော့တာမကြည့်နဲ့လို့ပြောရင်တခြားဘာသာလုံးလို့ပြောတယ်အတူတူဖြစ်သွားရဲ့ခွာဘာလို့ဒီဘိတ်တိတ်ချင်းပဲရှိတော့အခုလူတွေကလည်းလဲတယ်သူတို့ကလည်းနော်အမ်တချို့ကဘာလို့လဲဆိုတော့ဖွင့်ဖွင့်နဲ့အဲ့ရောက်လာတော့နားထောင်ရတာပေါ့လေညွန်လင်းစရာဒါပဲရှိတော့တယ်ဖျက်ပိတ်ကင်လုပ်တဲ့အရန်ကောင်းတယ်ကျွန်တော်ပြုံးနေဒီသာကျွန်တော်တို့ရဲ့မကြခင်ဖြစ်လာမယ့်노ထားမှုလဲကျွန်တော်တို့ရဲ့ဆူတောင်းချက်တွေအဖြေပဲကောင်းကင်ကမိကြဖို့တဲ့ဒီ36လောက်ဘလို့အစာခေါင်းပါဖို့တော့ကြုံရမှာပဲ
Alu belo tahun ini cawala jam belo jono belo ambu no. Ah siaro proof di hari tahun ini jono majau majau tu je. Alu do majau. Tapi alu le mbiang mbiang. No. Idrial lu nyuri tani arema. Elia nak gudah kau kau lay bila sude acingaro. Kau ni amijah mabe. Maju ne yaro peren ne yaro. Kau ni amijah mabe. Singkumuri yarali majaga ma. Hey, peh peh ada sih nilai kuasa. Singkumuri ulama. Ini orang terjahora. Pada alung kau mare, pihak alung kau mare sudah dua lah. Aku ada nama laro, mewungji. Hey, beb pihak mana? Atas sini pihak, kau yang tulen pihak, kau mende pihak, mende sini pihak. Tambah bersih deh. Yong yong mewung ye dah ber. Yong cacing ye. Mana pihak tambah kalau mau dinding ye dah ber. Aku ambian ni, tidak ambian ni. Ayam ambian, aku bernuksa, aku berdiri dua lepas sih deh. Aku bernuksa lara. Yang dua Facebook terlalu debi dah ayam ambian. Jauh mana pihak tambah kalau sah mending ni, mayau. Jauh cina bapak berdua. Apa kari dia mah? Apa keri jari mah? Alagam hobo, muran zi, tholare. Cepat mana bidi luji ni? Apa kapi bu senza? Aku ini yeju bu senza ni. Ngapu kapi me? Atenoma pawai ngap. Apa kapi dia dua? Apa kami mian pilih li? Asi mian tholali? Eri dua tembuda li me. Ame? Tembuda li me? Betul ni awmian dua. Apa kapi dia dua awmian dua? Ani nak kahne duri, awam payah dua dekai segera bi sihir alung pawai naya duri. Payah dua baham song alung mesure, eri luri atega abe batol lalu tu, bete cintu lalu. Nale bu payah kongji berasi. So hobi dudia aje, dudia apa lalu tu, tijebu, no, tijebu. So lo, aite tijebu ye, dudia payah le ayaga, tijebu a, tu ye amma taga apa lalu tu, tu a piang tan ni dia tu a, pi tungse lize, aye pinga pi tungse. Lisa lau sihir, lau sihir. Elok pertama apa yang marunga bete cint si itu a yowara balai suro asigane tipingane cipido tholare asigane yura. Egane yura. Aku di maro di tiga bujaro ajuak gojura tu adika ajuak gojura. Eri apa yang ajuak go? Eri apa yang amat tinggi dah balai suro piontan ni de. Eri a petongse lisa lawa makau makui bu. Piaun ni dua lah tua, no? Tiga ni soi, kinci ini apa sih? Tu yang nama itu copy law, pido Google dua, paste law, eh pung ni selalai malam, okay? No, aku baca cuit dua, aku anggo sen o dua, teme o de, banyak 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 lauji, okay? Sewen zai semua mungkin zai lemah jinah, iem jinu, no? Selama piaun dah ni, tu ye, balai, amat sih. Tajau, aye cina balai, penting cina mali, cina ruh apa dah? Piau macam ni, tak easy lah. Piyad kini makan ni apa dah, no? Korang piyad ni temat dia apa dah, ada tak easy lah. Salan kini tengah caw mah. Acaw muka piau mah doh tu hilang, go thora piyah, ti cuan nomui. Mati ada doh tu hilang di sosong jendu, yau ya lemi le le di. Piau mah doh tu hilang ni go, mati ada tu apa moya go, cuma dah. Piau mah doh tu ye lanego, mati yare duga mawinya bu. Piau mah doh tu ye lango piaga ti de, cak piau mah doh tu ye lanego, piau mah doh duga be mawinya de. Kadri dah. Bayi cing kaya bi, so ini tiga buah bau tembile suro. Cina ru atat dalem piau mah cing, piane mama kengan tete strip ni bulu de. Ho kui di kui kui lumia, ho bayu di bayu mia, cak Yosu ti cahmar de piade kengah. Yosu masa kanji tema asam atau icam mara, paman lezro, no Yosu masa kanji tengah kuni ma. Tapi ngaji cumosi mata do tiadai, cimu sausau cinga, ayuhi alon yayin silo, jansi temiaru nai awmi cang tu tiad lando laylo, layaba laweba do malueni, nene mama saung doane. Tercuba dulu biore, nene lilo do bahamsi babu, nene lim mara laugaro. Pilih sih mami aku, very strict. Tede betul aku. Piane mungkin sih mak, ngah piau berjuang mak. Lewat balik mak doa aku, ngah layar balik mak doa aku. Ngah air nampak mak doa, ngah tede doa mak. Alu dulu ya. Piane mungkin piau macam, tiada. Tiada ni kau mana malu. Cuba pilih sih jangan jauh leh, hole hole. Pilih sih dulu nama ni, pilih mian dulu mian. Ini sih nama ni dia kiasi sih. Tercelok keling kejajan. Nima lasu daun kambiru pian waro elisiat kuma meju.
Tuh siapa maju dah? Tuah belok kan zara. Tuah tahu na we. Di siapa? Wenyi ni ada yang ni biro. Wisong desong belok dah le. Pasang belok dah tu nama le. Siapa makau? Tuah no. Ni dah isi makau ni buat je. Dada. Wah no. Juda sekarang seperti ni tu dua. Cori kau zaman bina mana ni bi time tuan ni dia buat je. Time tuan ni siapa di ni sara belok pu. No. Siapa wede ini belok pu. Siapa si dia kah belok dah ni. Siapa di ni di tengah mana tahu nora belau, arah itu time tua, arah itu kuah, namanya orang dia surat, tapi cuci kau dia pergi mianis. Si dia, cina orang kali konfront ni lalu dia kaji yang mula sahun ni kopi hot demand cuci lagi, tu cua bawa jual esok, dia itu kuah, tengah hari kau mesa, malu tak ada nama, mikuah itu kuah webin kau mabe, lalu susun nara pergi si dia, Yuda Shaka juga dah beri, Yuda Shaka juga dah zaiwe si dia, kiasi pergi. Hah, ngasih aku, tunggu ni dah. Alam ramu, alam mau duit aja piat, alam cium aku malah. Mau duit aja piat, cium aku malah. Ngaruh aku mau duit terlalu dah, mau piat dah, aku nak ramu luda. Ada aku di, piat itu cincu piat dah me. Piat, majunya tu majunya be. Siapa sih ni? Kena lo thalai li, ngan ni nau nilam yang senjata me. Aku lo de dah, webi hubal leh dah me tu malu ne. Majunya tu maju dah be piat, sih sih ni. Piat, ada elis ya di le maju. Kiasi a anar, no. Lang kan light doy itu popular sih lo, kemarin tangguh sih nanya profit sih dia, terus dia sukai nih, ha? Ni mampu lo, tuah le pilih nama mampu pilih dah, no? So down pilih dua orang maju biola, bea pola le mesti dia kau ni alu la kan ya boleh sih dia, ni mampu pilih dah, pasi pasai macam yang ramu bu, pilih tu macam apa bayar doa le, nunaya doa le, tu cua ada musir. Kau nak kui di nak kui lakukan. Amu romya kau ni ni one two dia ikhlas ni cua. No, acam panli lakukan. Dekare, cua ni ama zona dah cene boleh sih dia. Zona cene boleh sih dia. Ni aibeh. Amu rosam ni ni twist lalu ikhlas dia. Amu rosam dekare mahu dali ni fun race lalu ikhlas dia boleh sih dia. Ni aibeh jono jono. Tahun ni amu rosam ni kama. No, amu rosam dia kau labiol. Siaya. Cenoh miba mekali kena ngah. Cenoh senza miba mekali kena. Tari ngare, no turi ngare baca. Aku miba mekali kena ngare. Hei ni balu malay, miba mekali kena ngah. Nengah jahsi ayam eh, no terus kena rupi ayam eh. Macam awal dek, naikuga ber, no. Piya bin terus pasam bin eh, ay pasam bin siapa tu? Tukar kue bin. Ame lalai bira tua. Kurang macam share barang latih ni ada tua. Siapa mana naik, siapa mana naik eh, no. Pi terus alungui degi piye ni cunwa lomar eh, mission lomar eh. Pasal macam siapa cunwa melu naik naik. Najau siapa cunoh kuni dia ni ni, amu lonya mah kuni bah, letu ekor bah, ame, letu ekor amu bu luling lalu kain ni dah cunoh, payane jare mah labi do, nausiau nalu dah, ah tu cunoh biar aje, alu pun melayu biar biar, jizu cunai, kamera di ni aja cunoh ilas ya jauh macam siapa, tuarol, alu luli cunoh tu boleh macam boleh, payar kini amat dah, tuju apa, tapi lu kau ni amu lonya mah, yang jual sah, cukup siapa isi, yang jual sah ni nak kamera tu ro cida ni cehilo. Oh, saya kerja masih usah payah ni tuan lah. Cina komputer ni payah begini, macam apa kau dah hari ni ay? Amu romnya ko siwa itu tuan ni dah pergi ni ay. Amu romnya ko payah ni dah ni malu cina tu ni ay. Cuma dah tu cina lah. Payah tu cina dekat asyik mesu ye. Payah ni ko jama piaw dah ni bulu le. Ati je boleh. Payah ni ko jama piaw dah bulu le. Cuba debat yai siapa lokal lo, debat yai, kuih yai, acam pan yai biru, amialu, amu rosak ni, abdi no mana debat lagi depan si dia, si dia, anak ni ni syafir aji, terus apa, pasal si dia tu, ikan aja macam mana, terus le, terus le, no luli le, le mah bar, terus wujud no luar, terus le, yang nuca biru, terus apa mah yai dia, apa nama sih, apa mah no kuih ni yai dia, puasa sahre, anjung sahre, bah sahre, no, oh kalau Amiat insan, lukela, mian ini macam tu. Tapi apain doa dia mah bete isi dia tu nama labi tu ruah guna yang itu babi le, cacing leh dia. Nasional kalama dah, pertama muruan tu rupiah no. Palu buat dia dia lah. Alungui labi ini dia lah. Ayah sain doa lo dia mau bu. Bing doa sulu dia mau, mati ada metong doa lo el ma, kalau punya lagi semua itu dia mau. Alungui aji kai bi bongsu leh dia. Mian dia ni nasional kalama. Alungui italan yang dia memandari. Sebut pula, mereka di sini, sebut pula dia.
เป้เซบุตะพูเยนอกเซบุตะพูเยนอกเซบุตะพูတော့မရှိဘူးလှီးလိုက်တာတခါတည်းဟိုးပဲအပြားလောက်ပဲကျန်တယ်အဲ့တော့ဖျားသခင်ရှိမှာမရှက်ပဲเซบุตะพูထဲတယ်အဲလာလာကျွန်တော်ဘယ်လောက်လှူတယ်ဘယ်လောက်ပြီးတယ်ဖျားတိတာဗောအခုကြီးစုတော့ကာလာမလို့ခွလွန်ထားတာနောက်ဆိုစာအိတ်တန်းလိုက်နဲ့ဘိုင်းဆိုလဲသေးမှာအာနာနင်းနဲ့ရှက်ဖီးတွေလက်သက်တွေအများကြီးပေါ်လာလိမ့်မယ်မကြခင်မှာမဖြောင်းမဘူးเซบุตะพูလी
chi aku kuwa ku ti de phwe de ku le kwin ku che jo kwin sut da aman ni shafi de bain sa lo ti de cha kaung ne alu ngai la pe bi ti de de kwa di ma ta tamana wudu khan ni nga ma phit da pyan phat chi ma phyaung ma lo ma phyaung ma lo se bo de bo so se bo de bo wa chu a se bo de bo da ma pi ba u myo si so myo si chu a se bo de bo ne myo si ne hwa ne de ne akon paung yo jo phwe la pi de phwe ya le shi ti de phya thakin nai ngan no chu a le mi shi do kaung mi sia da akon me Young chin a cone mess, the way she did it. Jesus or Calamolo Lemati Jadira, no. General Chincha, no, when you know Bioham, I'm done, I'm six doing it, no. Teach him at Lower Roma, a teacher Lower Roma, Chomba Doma Lower Roma. Ame? Say what about the Sabota book, Piagan and Opi? Pavile. Say what about Roma, Pia, Piagan, Chana Babi Emily. People like, this is how she be like. Lemati did a Jesus or Chimami be like. Chu akana le dou ne phoe ya shi de le no khana le dou na ro atou pe me ro phaya thakin mo myo myo no ta kha le phaya thakin chano a pe ma ba ri ba phoe ya le shi de le myo myo no ta chao di ni di ma no a yee ji de di ma ti cha na no ta chao a ywet ko di ma a ywet no chao ta kha le chano ro a lo tin na le no ha a po yan ni di a ywet so la chwe twa ma ba ma ta ni ko a po yan ni le a yee ji de amen di ma di dutiya Teacher Boa, a poor young pity, a yago juda. The two are safety, wapi so ye, who a penny, a midi, a city betina, Mohobu diniama, a juale yejide. Palm holde, a poor young case up in it, diarile yejide, and you go on my say, Buddha Buddha, Hada, CIA, Christian, like my a poor young meshi, the foundation, a la patamachila, a patamachila, and yejide. Show my book. Namati, eh? Straight people up here, eh? Namanature, Lulu Chile. ช่องมันมันกันหมดเลยตะชั่วพยาเนี่ยยังเส้นเปียเต็มมาลูนี่เนี่ยไม่เต็มโหลูเนี่ยยังเปียดีลูเนี่ยโหลูเนี่ยไม่ขอไหนดีลูเนี่ยไม่ขอไหนโหลูสุไม่จี้จินดีลูสุไม่จี้เนี่ยตะชั่วละเพียงเอริมีตาสุปายจนเราพี่น้องไม่ลาจีหูฮ่าตรุไอ้มีตาสุเนี่ยญัตนาเลยลากูกวยตาหมดเลยพยาเอาลากูกวยตาเลยตรุก็สุชิๆไม่ชิๆบ่ตีนหงเสียลูกอ่ะไม่ล่วยบ่ตะชั่วสุชิเต้เลยจนตีนหงเสียลูกได้ตะเนี่ยมาสุลูเดียวก็ลาเปียวเลย เสียอะไรไอ้มีตาสุเนี่ยจนเรามีตาสุนัสสุเนี่ยตะซู้อยู่เลยฮะอี้เนี่ยมาเผียงน้องๆเปเป้จีลาฉะไข่เนี่ยพ่อยาชีดีเลยทุซีโตโตล่ะแลไม่เข้าบุตาบ้ามาหลุดตาไม่เข้าบุเลยไลโฮมีตาสุเนี่ยตะยูซู้อยู่เลยจนเราเปเลยเบดะซู้มาไม่อยู่จนเรานัสสุลงจนเราเพิ่นมาชีจีนะดาเว้อี้เนี่ยมาตีนยงเสียเรามาแม้ล่ะสวยเลยอุซูอ่ะชีดีเลยอะเมียไม่ล่วยบุตีนยงเสียไข่ทมิ้นขอจุยเลยสออะละกาขอจุยตาหมอกูตัวซียงยินเส้นน่ะ มันจะตาริวะตะเอ็งอ่ะจะกองเท่พี่แล้วจุยละอลกาจุยตาหมอกูซียงยินเส้นน่ะกูแม่กูตะกงซียงยินเส้นน่ะเสียตาซาเสียหูมีตาซุซุบะโลเฉอะจนเราบะบะบะบาญาล่ะกูอ่ะอ่ะมาตั้วพี่อาเมนทูมีอะเทยพี่ล่ะตีนยงเสียลูกก็เลยไม่ล่วยบุเนาะอ้อแต่เจ้าทีนี้ลูลูจินจ้ามาเลยจนเราบะเลยเผี่ยวมั่นๆกันบ่โลเลย ตะชั่วเพเจ้ามาတော့พยาเนี่ยปะทะไปยังตะชั่วอะยังก้าวไล่ตาถ้าแม้ตะเกเป้าจีนนี่อโลคุยดองอันเนี่ยตู้เยอะจีนอ่ะคุยดองอันเนี่ยตะเกပြောတာอ๋อยาสိတ်แตกก็တော့ตะเกซุบเป็ดตันนี่ล่ะเว้ยเนาะไอ้หลูพွဲนี่หมายปะทุมาส่องไม่เปียวอูเนาะปะทุมิญนามาแล้วไม่มีอูกล้องมาแล้วไปจีนี่ล่ะพยาตะเกตีเลยเนาะเที่ยวเราอายุจีเลยลูๆนี่แหละบาลูนี่แหละบาลูเนี่ย ဖြောင်းမှန်ဖို့လိုတယ်စထရိတ်ဖြစ်ဖို့လိုတယ်လူတွေနဲ့တက်အောင်ပေါင်းပါဘိတ်သိချင်းတိုးခြင်းလဲဆိုလူတွေနဲ့တက်အောင်ပေါင်းပါတချို့ကဘိတ်သိချင်းတိပဲနားမလဲမှတ်တာညီကောင်ဘိတ်သိချင်းဆိုတာဖျားခင်ကျွန်တော်တို့ပေးတဲ့ရည်ရွယ်ချက်ကလေလူတွေကိုကူညီဖို့ဘိတ်သိချင်းဆိုခမရအရှင်လက်ကောင်းရင်တက်ဖို့မဟုတ်ဘူးတချို့ကမြေချင်းနေမြောက်ပြီးတော့တခါရင်တော့အာငါဘိတ်သိတလိုင်ငါလေဘုံမှာပြင်မယ
တယ်ဘယ်လိုလုပ်ဖတ်ကြည့်အောင်လူကာခန်းကြီး၄အငယ်၁၈ကနေ၁၉လူကာခန်းကြီး၄အငယ်၁၈ကနေ၁၉
Taura Pia, winning of the Nabonai, Tidom, we a Chamuga, Sien Darua, one meal sapling with Chapio Sijinga, Nago, Pate Pido movie, Chima Dodri and Nago Pio Sijinga Lago, Pantua Totalia Shidodrua, Luchin Johnny, Messi Candodrua, Messi Mimbiami, a Chango. ကြားစီခြင်းကလည်းကောင်းညင်းစဲခံရတော်သူတွေကိုကယ်မခြင်းကလည်းကောင်းထာဝရဘုရားကြီးမင်္ဂလာနှစ်ကာလကိုကြားပြောစီခြင်းကလည်းကောင်းငါ့ကိုစေလွတ်တော်မူလာသည်ကဲကြည့်ပိတ်တမကြည့်တဲ့ပိတ်တိတ်ချင်းကကိုယ်တော်တခုမှမပါဘူးကျွန်တော်လိုချင်တဲ့ပိတ်တိတ်ကကိုယ်တွေ့ကြည့်ပဲကာဝေးရမယ်အိမ်ဝေးရမယ်ဘာဖြစ်မယ်ညာဖြစ်မယ်လားငါနာမည်ပို့ကြည့်တာမယ်ငါပို့ချောလာမယ်ငါဘာအဲ့ဒါပိတ်တိရှင်မ
young girl. Piap beamers are young. Together, Piap beamers are young. Piap beamers are a pee while young. Ain't yabo a mudo song get a moho. Lure go below Kunyame, Lure go below Kaunji Pisim, Luria Bawama, Coach out below Tata Sim, I go an Nayoga, Ninian Bede Lugin, Biada, she, you know, a second, Pajol, an Nayoga de Kunibu. Anayoga ninyi bidi lojene. Anayoga diri shi nga alungu yama belu sinzala mohupu. Kuwa no, mluwebu, mudo zaone. Pasa me sinzala pori miyayi shi lari. Chau siya. Chenoro nini nao jare, siya joshko. Nao so yin, mudo zaone, enshi ma saimbo don dayan dama. Myama nguine alungu bejin di kama. No? Pan transfer di kama. Dollar the new data like and body so for the point polama. But no man we are need charges or no ban let to me house or no so dollar with the new data like and as well for the polama. Pure me out. Did it big, big chins or I got teacher not on you go on a money? See it, do you see it in a game with the piach and a rope big day? General at the pool, see it over Mohobu. ကြည့်ကွင်းနေတဲ့သူတွေသူတွေရဲ့နာကျင်မှုတွေကလည်းလွတ်မြောက်ဖို့လည်းကျွန်တော်တို့ပြပေးသေးတယ်အခုကကျွန်တော်နဲ့တွေ့မှာပူကြည့်ကွင်းသွားတယ်တချင်းအောင်ဆိုတဲ့ကိုကြည့်ကွင်းနေပြီဆိုတာလောကကြီးကနှိမ့်ဆက်လို့တမျိုးအမှုတော်ဆောင်နှိမ့်ဆက်လို့တမျိုးသွားပြီအဲ့ဒါဘွားစုပ်ပြက်ကိုတတ်လို့တချို့ကဒီဆရာနဲ့တွေ့မှာပဲဖျားချောင်းရောဖျားလေအကြောင်းလည်းမကြားချင်တော့ကျန်းစာလည်းမဖတ်ချင်တော့သွားပြ
Pity chinsra. Now Piatkin pity. No, teach a boy, Pia, Bale, Rabia, coach out to the county arm. Coach out to the Lumiame, coach out the ding on jame, coach out Ananyame, coach out Poama, DPRE, the Sadayan, Loya Digani, Sadayan, Nisa Mudiani, Lumiame. A goa Sadalan Nisa Kuala, wine Nisa do Tuabibo, me in the cana. Jordan Street Piam. Piamel Simbiame, Lunacy, the two other bureau. Piana Simbi Yab, do never Simbi Yamalos at Pershi. I don't know Piana Simbi, Piana with one idoli. Paul Lujama Nidile. Chuleshi, old town, what do we do? Nemanido, Pity Kayabing, Yam, Tanshin, Dobio, now Tom Momabet, don't even Louis Jarama Marina. No, Mahopun, you go on my Payatakin, now my ye shoot on my Pity Chin can be no hunting on my Louis Jarama Lanida. I go out general, but they can't have the Ludi Jarama Manu. Oh, wait, my 20 years, or come here, you need a lama diura. Oh, wait, my thing is, I'm a 20 league on Swede Lubeshi. The Carabu are not all. So I call good tension, no, with me, my Lurino, let's have no such an effort. Legit. Mariera. Pay the yalili, Lurinepo, Saint Pierre de Lipiame. Pay the yalili, Lurigo di Petana de Gani. Kuni kema budua, lusa orang itu siapa? Amin. Amin. Pergi bawa, ceno bete yara di, luri kongji ya bu pide. Amin. Eh, tijebuya luri. No, cuma tijebuya mau ber, tijebuna menduane. No, tijebuna lo, bukan bawa mau ada cerita. No, tadi aja, mui do aja. มุยโดจังดีอเปญจ้ะรอสกอลาร์นี่ไม่ดูจนต้องสตาร์ดี้ลงดอดีอเปญมาตะชั่วอเปญเนี่ยอภูอยู่เลยรู้เผื่อตะชั่วอเมกก็อยู่แต่แม้ตะเก้ตําโบชื่อพี่รอตะเก้โกเซเบอร์วินาก็อเมกอเมก
ဒီပင်ရွှွန့်နေထူတဲ့เนาะဘွတ်အိုင်နေမှာကြာပင်လိုပဲသူအဲ့လိုဘွတ်အိုင်နေမှာကျူတော်တွေကြားထဲမှာပေါက်တာဒီပင်ကဒီပင်ရထူးချမှုကဘာလဲဆိုတော့သူ့ရဲ့အမြင့်ပြီးတော့သူ့ရဲ့အသီးသူကအသီးတီးတဲ့အချိန်မှာတော့သူကလေစတီးတဲ့အချိန်မှာတော့သူကเนาะအာအပေါ်မှာမူးမျောပြီးတော့တကယ်ကိုเนาะဟိုပြောင်းဖူးလိုပဲသူအဖူကတွေးကျင်နေဆိုရင်ဘာလို့မလဲကုကေမှာရှာမယ် เนาะโอ้พยายามทะคินพอป่ะไปไม่รู้เนี่ยไอ้คิดหมดดอกกูเกิลมาแชร์โอเคอ๋อบลูโกรอดีมวยได้แจ้งปုံอ่ะบลูอ่ะเจ้าเราเนาะก้าวเงินตําแหน่งอยู่ล่ะไม่รู้ไอ้คิดหมดอะกูอ่ะกูเกิลมาย้ายแชร์ရှိတယ်โอเคเนาะဟာอิสรีมาตั้วจี้ပြီးတော့ตั้วแชร์มั้ยเจ้าเรานักขาตั้วได้ไม่တွေ့ဘူးอิสรีလက်กูซิဖြစ်နေတယ်ခင်ဗျာစိတ်กูไม่เย็นเนี่ยกูเกิลมาแชร์ตะจะบောက်တွေ့มั้ยโอเคတွေ့ได้เนี่ยตะคายเปล่าไล่ไป
ပြောင်းဖို့လို့ဟာရတဲ့ဖြီးဖြီးနဲ့ငိုက်လာပြီးတော့ဟိုးအောက်ကိုအဲ့လိုထိုးကြလာဟိုစဘာပင်နေလို့ပေါ့နော်အတီးအောင်လိုင်းငိုက်သွားတယ်လို့ပဲသူကရှုံနှုံထူထက်တဲ့เนาะညစ်ပတ်တဲ့ပတ်ဝန်းကျင်မှာသူကပေါက်တာသူတို့တန့်ရှင်းတဲ့နေရာမလို့ညစ်ပတ်တဲ့နေရာဒါဒီပဲဒါကပါလဲဆိုတော့နှိမ့်ချခြင်းပြောတာပတ်ဝန်းကျင်ပါပဲဖြစ်နေဖြစ်နေသူကပြေးဝလေလေ အချိန်ရောက်လေလေဖျားနဲ့မှန်ကန်လေလေသူ့ဦးညွတ်လာတယ်လို့ပဲကျွန်တော်တို့ရဲ့ခရစ်ယာန်လီဗင်ဝိညာဉ်တော်နဲ့တွားလာတဲ့အပတ်တာကဖျားနဲ့တွားလေလေပုံနှိမ့်ချလေဖျားရမယ်နှိမ့်ချခြင်းဘိတ်တိတ်ခြင်းထဲမှာတကယ်အရေးကြီးတာကအဲ့ဒါနှိမ့်ချခြင်းပဲအရေးကြီးတယ်တန်ရှင်သောဝိညာဉ်တော်ကအမြင်နဲ့သူကရည်နဲ့ပုံဆောင်တယ်နော်ရည်နဲ့အဲ့တော့ရည်ကဘာလို့လဲမြင့်ရာကနေနှိမ့်ရာကိုစီးစင်
လေဝိညာဉ်တော်ကစီးဆင်းလေလေပဲရောသင်နှိမ့်ချတကယ်ဘုရားသခင်ကိုပို့အချိန်ပေးမယ်နှိမ့်ချတယ်ဆိုရင်ဘလောက်နှိမ့်ချမလဲပို့နှိမ့်ချရင်ဝိညာဉ်တော်ရဲ့အချိန်ကပို့ကြီးတာကြည့်ရေတခုနေဘာဖြစ်လို့အချိန်ကြီးကြီးနဲ့ပို့ကြလို့ဒီရေပဲဒါပေမဲ့အနှိမ့်မြင့်အရန်กว่าသွားပြီးတော့မြေကြီးကအရန်နှိမ့်သွားတဲ့အတွက်အဲ့နေရာမှာအချိန်နဲ့အဲ့ဒါဆိုဘာလို့လဲနော်လက်စီထုတ်လို့ရတယ်အချိန်ပို့ပြင်းလာတယ်အဲ့လိုဝက်ချက်ပဲအဲ့လိုဝက်ချက်ပဲအဲ့လိုဝက်ချက်ပဲကျောက်ဘုရားသခင်ဝိညာဉ်တော်ကြီးအချိန်ကြီးရချင်တယ်ဆိုကျွန်တော်တို့ဘာလုပ်ဖို့လို့လဲနှိမ့်ချဖို့လို့လဲအဲ့လိုဝက်ချက်ကျွန်တော်တို့ကဘုရားခင်အသုံးပြုလာတယ်ဘုရားကောင်းချီးပေးလာတယ်ငွေကြီးဆိုင်ရာတော့တခုခုဘုရားလမ်းပြရတယ်ဗိတ်သိပ်တယ်ကျွန်တော်တို့အတ္တတာမှာဘုရားခင်ထူးခြားတာတခုထည့်ပေးလို့လူတော်များဘာဖြစ်သွားလဲမာနာကြီးသွားဖုန်းခေါ်ရင်တော့မကင်ကျင်တော့လက်မတွေ့ရင်တော့မှမှတ်မိရင်တော့မှမမှတ်ကြအောင်စောင်းတာအဲတွေ့ဘူးတယ်လို့လို့ပဲဘာကြောင့်ရှောက်ပြလိုက်သေးတယ်နော်အဲ့လိုပြောလို့မတည့်ရဲ့လူကိုတည့်တယ်လို့လည်းပြောဖို့မဟုတ်ပါဘူးနော်ဆိုတော့ကျွန်တော်တို့ကဟန်ဆောင်စရာလုံးဝမလိုပူနှိမ်ချဖို့လိုတယ်ကျွန်တော်ရဲ့ဆုံးမချက်ကအဲ့ဒါပဲဖျားပူသုံးတာလေကျွန်တော်ပူနှိမ့်ချမယ်ပေါ့လေကျွန်တော်ဘာမှမဟုတ်တာကျေးဇူးတော်ကြောင့်တယောက်ကျွန်တော်ကပြောပါတယ်ငါးခုပါတယ်သူ့ရဲ့ဗိသိက်ခြင်းထဲမှာပါတယ်နော်တန်ဖိုးရှိတဲ့ငါးခုပါတယ်အဲ့ဒါကပါတယ်ကျေးဇူးတော်တယောက်ကျွန်တော်ကဖျားသခင်အသုံးပြုတာလေကျေးဇူးတော်သဘောပေါက်ပြီဘာလုပ်ရမလဲပူနှိမ့်ချမယ်ငါပူနှိမ့်ချမယ်ငါပူဆက်ကပ်မယ်တခါပြည်ကျွန်တော်တို့ကလူတွေကိုဖျားသခင်ကကြီးကြီးမားမားတစုံတစ်ခုလူတယောက်ကိုပေးလိုက်ရင်ကျွန်တော်ကသူ့ကိုကြည့်မနာလို့ဖြစ်တဲ့ဟာဖျားကြံတမ်းမမတန်ဟာကြည့်ပါဦးဟာဒီလူနဲ့ဒီအစုကျေစုဒီလိုကောင်းကြီးတန်လို့လားတချို့အဲ့လိုပြောတဲ့လူရှိတယ်ကိုတော်မဗနက်ကိုပြောတာပြီလဲမသိဘူးနော်ရှိတယ်ပြောမယ်ညီကောင်တော်ပါတယ်အဲ့ခါကျကျွန်တော်ဗာမျက်စိနဲ့ကြည့်ဖို့ကျေစုတော်မျက်စိနဲ့ကြည့်ဖို့လိုတယ်အော်သူ့တော်မတန်တဆဖျားကောင်းကြီးပေးရင်ငါ့ကိုလည်းဖျားမတန်တဆကောင်းကြီးပေးမှာပဲငါလုံနိုင်တယ်လို့ဖျားရမှာမဟုတ်ဘူးအဲ့လိုမြင်ရမှာနှင်းချတဲ့အမြင်ဆိုတာအဲ့ဒါပဲတချို့အဲ့လိုမမြင်မလေးမတန်မရရိုက်မာနာကြီးဘာညာရှောက်ပြုတ်လိုက်သေးတယ်ကိုလည်းရဘူးတာမဟုတ်ဘူးနှိမ့်ချရမယ်ရှိဖို့လိုတယ်။နေဖို့ကိစ္စကြီးဖျက်ခင်အိမ်မက်ပေးတယ်။နော်အဲ့အိမ်မက်နဲ့ပတ်သက်ပြီးတော့နော်အာဖတ်ကြည့်အောင်နော်အဲ့အိမ်မက်နဲ့ပတ်သက်ပြီးကျမ်းစာဒံယီလအနာဂတိကျမ်းခန်းကြီး၄အခန်းကြီး၄အငယ်၅၅နောက်ပိုင်းတိုးတော်လေမြေ၌ဆွဲသောအမြင့်တကွာတင့်ငုတ်ကိုချွင်းထား၍တန်ကျိုးကြေးဝါကျိုးနှင့်ချီနှောင်တကဲ့သို့နုတော်မြက်ပင်တဲ့၌ရှိစီလောခုနှစ်နှစ်ပတ်လုံးမိုးဆူစကြင်ကိုခံ၍မြေတိရစ္ဆာန်နဲ့အတူမြက်ဝီစုကိုစားစီလောလူစိတ်ဘောပြောက်၍တိရစ္ဆာန်စိတ်တဘောနှင့်ပြည့်စုံစီလောအကြောင်းမူကားအမြင့်ဆုံးသောဘုရားသည်လောကီနိုင်ငံကိုအုပ်စိုးတော်မူသည်ကို၎င်းပေးလိုတော်သူအားပေးတော်မူသည်ကို၎င်းရုပ်မာသောသူတို့ကိုရုပ်တော်မာသောသူချီးမြှောက်၍နိုင်ငံကိုအပ်ပေးသည်ကို၎င်းတတဝါတို့တိနာလေရသောအခွင့်ရှိစေခြင်းကတစ်ပင်ဆောင်လို့သည်ဤသို့စီရင်ကြပြီးတန်ရှင်းသူတို့သည်အမိန့်တော်ကိုပေးကြပြီဟုချေချော်လီကျဲစာတိချက်ပြောရဲရုပ်မာတဲ့သူကိုချီးမြှောက်တယ်တဲ့
ကျွန်တော်ကကြည့်တဲ့ခါဟာဒီကောင်းကြီးကွာဒီကောင်းဆောင်ကြီးကွာလူယုတ်မိုက်ဘာလို့ထိရောက်နေလဲကျန်စာပြောတယ်ယုတ်မာလေးလူကိုချီးမြောက်တယ်ကျွန်တော်လည်းမတတ်နိုင်ဘူးဖျားချီးမြောက်တော့မတတ်နိုင်ရှုံမိုက်လူကိုထိရောက်တဲ့တယ်ဘာလို့ဖျားချီးမြောက်လို့ဖျားဘာပြချင်တာလဲသိလားသူပေးလို့တဲ့သူကိုပေးလို့ရတယ်ဆိုတာသိစေချင်တာတန်းနာမတနာအေးမကြည့်ဖျားပေးချင်ပေးမှာဒါပဲရှာမရှင်းနဲ့အဲ့ဒီကကျွ
ဖျားနေလမ်းမရှိတယ်အမေမကြခင်ကြည့်တယ်ကျွန်တော်တို့ယုံနဲ့ယုံမာတဲ့ဟာတွေဖျားကိုယ်တိုင်ဖယ်ပေးလိမ့်မယ်ဘယ်အချိန်ရောက်ပြီလဲဖျားအချိန်ရောက်ရင်အမေဖျားအချိန်ရောက်ဖျားချင်းရောက်ရုံကြည်တဲ့ပြန်ချင်းရောက်မယ်အခုကတော့လူတွေအားလုံးနှောင်းဖြစ်တဲ့အချိန်ပေါ့နော်မျက်ဝေစုစားနေရတဲ့ဒီခေတ်ကဒါပေမဲ့ဖျားကိုချီးမွမ်းပါဖျား အချိန်တိုင်းပြအရင်တက်ကြီးတဲ့ဘုံပြန်ပေးမယ်အရင်တက်ကြီးတဲ့စီစဉ်ကိုပြန်ပေးမယ်ယေရှုတော်စဉ်းစားကြည့်လောကအရာအလုံးကိုဖြစ်စေလို့ဖန်ဆင်းတာဒီလက်နဲ့အံဩစရာကောင်းတဲ့နမိတ်လက္ခဏာရဲ့အများကြီးလောက်ကနူတဲ့သူပေါ်လက်တင်ခဲ့တယ်တခါတဲ့ယာယီတို့တမျိုးဆွဲသူပြီးသေတဲ့ထားမြောက်ခဲ့တဲ့အဲ့ဒီနမိတ်လက္ခဏာတွေလောက်ခဲ့တဲ့ယေရှုဒီလက်ဟာဘလောက်တောင်ထူးဆန်းသူများတွေကလက်ကိ
General Russo, Sima Mutija. Not like women, but in there. Let the line Babbitt Dome, and you sure come on the deal, Chiramma was here. You sure, Menu, a menu, Menu Pure Mala, but do a genius on a pure malare. Matare Pianangaloma, name Charlie, a genius on Boko Pilly. Ame? To pay the chin and much on your menu, Monomari. Ning Chabu, Sombia, Ludion, a better not, Ning Chabu, Sombia Sama. Boaman, Palu, Chung, Nan, Ning Chalime, Nan, Ning Chajinabe, Nan, Sombia, Nan, Ning Chajinabe, Yin Sime. Any Ning Chajin, a tema, she, a mere Ludi Mamia, a mere, a mere, and Bushi, a pity chin and a palalima. Ning Charlie, I do a pity talibe. Joe, any a painter. By on you are less out by Mamiare, a tema she did, and Nico you are. Pay the chins, Matanigo, Ninchati, Ludi Mamiene, and now by Kamia Tema, Manachila, Ninchala, Ludi Mamia, Pazaka, Piro, Chu, and Chuma, Tema, Ninchala, Manachila, Piaki, Mine, a Ninchali, a Mamiare, a Pinga, a Nalondago, Mimi, Pia, Miachimia. Tawigo, pay the Piaki, Pajole, Shamuilao. Nga lumi na lumi na mo bu, ebinu asinda da uchi nga na lunda uchi, na lunda are ma dawei na lunda are ma barishi dalesura, piara kimiene, chao private life, tin luri mi mene kalaga nau ke ma barilu dalesura yeji de no, payte chinsura kalaga nau ke ma tin barilu dale, luche ma batya hole yemjiu, jiu, taya hole pu ma lubalau dale yemjiu, alu pelo malan lu pelo malame, ame. Edarita anoint of life ba ye chi de so lu de ma mien ne ta yauk the ma tin ba lut de le ara ye chi de ta yauk the shi de chi ma tin ba video de chi le ta yauk the shi de chi ma ba a pyu mo le de ta yauk the shi de chi ma tin bdu ne chan ni le ba ri tin ba sa ri yi de le aku khit chi ya ma lwe do amu lo saung ni le phau bian gung mi ayan lwe de phau bian bo She's out of the way. My young Yabu, my Vesha, in the Namabe. No, a cold, shabby, a hidey, hairy look, double nipple, body, but who the lobe? Drinch, I'm moving on the up. No, the car in the Nama, Ama Kalit only your leisure meter, in the Namale, Jizari Yabi, the car, eh? Pepinata be no so. Eddie in the Nama chatted and mutamia, Muinit. Amurazon, Muinit. Nyin yin yabido, my pain I know who bureau, a thin old titanator. Eddie in the Nema Chet Hari Hari. No, in the Nema, oh, double ni put Hara, the only double ni put Hari Hari. A whistle paradio, Mabaradio put Hari Hari. Asia, I'm moving a token. I'm yaiwe gupine. I'm yaiwe. A yanluere, a yellow mobu. No, gua in the next case, or chowyare. A yancha or a kijipilla. The Jau General Patibul is Ludi Mamine, no que at that time, a balushi de la yichi. No, not a chia. Namali, Naruka, teachable not of you. Tigawa, a cargo you are. Patamanta who are a seal you are. No? Muranga, a seal you are.
Now the Gajero, Titcher Bojero, a Yugo Jure, a diga Yugure. Now the Gujero, Pau Jure, a Migo Jure. Tiajero, a cargo Jure. T a pinya, a cargo quabido, not a carre quabido, Balulesero, Piobido, a chow lamb. Adiani yare si. No, Adiani yare, si go you be the carre, Loloda. Hobby. Era bow tone the lace, or the ditchable, no, the aha bow tone. Kanakoe a twin bind tan she do it. No, Temashi, Uklizari, Maputa me, Uklizari, Telemashi, Anari, Shire, so ye, Hokega, Erika, Totte, si, Tomido, a twin bind tan she ye to a tombura. Ho, lavi. Tell you know the dama, but the bullet, a twin cha cha tan she mo, take ye to be a twin cha tan she mo. Pachion, Salantia, don't zako again, Nasato Nasali. Salan Tia Tonsaneco Nasato Nasali. Pame O Piadaki, a chinogo, sit joy, a chino in the longo, Tima Domuba. Sodo Lando, a chino lighty, malighty go, chishu ye, Taura Lande do, three sound domuba. Rima Tawia Sudan, not that Salancia Sudan. A chino ye no sister ba, chino the long with Tima ba, song zanvi, chino sing a team yagule, Tima ba, a tedema, chino a tedema, medicate, a twin cha cha, tan shin ye lobiba, chino a twin cha cha, balu balas ro, no, the gay go, tan sin ziba. Mada, pay they go, piercees the tema, pay they go, you twat was the tema, a diga check on matan shin jima. Tamahonkima, Yibroidi, Amuro Sawine, Payman or Winneka through a young you say. But loud down you say, so ye. Manapian, Tanima Takabe, Yibrohi Minya, Manapian, we no messy. Dines with Yarom, eh, Nasalinailo. Two Benama, Yibrohi, put a chance of Pachimango, two good and a chance of Loam Abu, Manapian, Yip. Jibuzore, a better sucker, the cool, Polo Manapian, Windwallo, Matan Shinda, the cuckoo, she, Eddie Niamabe, Lady Madua Matan Shinda, the cook ma, Piae, Miamotoma, Yellow Miedra, a baby can a jibroja at the go second, a papillo made Alessia, Elo, a matema, a pillow man of the watch out. You know, General Kaja, oh, a matema, eh? Pasankura, a matema, I bam you cubizzi. Hello, she there. Makes you the up. No, sing my she is here. The decana through Sierra Benio key to date. No, then the good water. Manager, Siatala, you by Brazil. Nanya immamade. A madamanga, I'm you to meet your name. Pope Yanidanga immamade. Ara, I mean, winch out my night. Honey puts the way at Chowna, Saran lady, and now a madema yam now to his owner. Now manager of Sotavi, winch out my night. Mulling a pimulated, you know, Nasi Tema, Pawatale Hamashi, Nanya, a new video on eight, a mamma, a mamma, Uma Tenumia. I met Tenumia, Wichaman, Pimbure, Nanya, a little a mamma, a magumachabu, sure, a mamma of the Woja, Madame Tama Lamadi. The two are coron collided, a mania, a massali valley lie. A poetry. A madama Gisela shouted up, pure poetry. ကိုကြီးစားလက်မဟုတ်ချွတ်သူများကြီးစားနဲ့ရှောက်လေနဲ့အိမ်မတဲ့မှာချိန်နာနေရမလေးတခါတည်းတညတယောက်နဲ့ရှောက်လေတဲ့ဖွဲ့တယ်အတွင်းချာချာတန့်ရှင်ကျွန်တော်ဝင့်ရင်ဖခင်ဆရာဦးဇင်လာဘာပြောလဲဆိုတော့ကျွန်တော်ဖခင်တုံးတာတော့သူကသူ့ရှိမှာကျွန်တော်သူ့အိမ်သွားလေတယ်သူကဘာပြောလဲဆိုတော့ဆရာဇော်လင်းအောင်တဲ့ဖခင်ကလူတောင်တောင်တောင်ဘယ်နေရာမှာကွာသွားလဲသိလားတဲ့အိမ်သားထဲမှာလဲကျွန်တော်နိုင
ဒီရေဦးပဲတစိတ်လဲတူတယ်မော်ဒယ်လဲတူတယ်ပုံစံတူတူပဲဒါပေမဲ့သူကနေရာလေးပဲကွာကွာအိမ်သားလေးမှလည်းဒီဦးပဲဟိုကအိုးပုံစံတူတူပဲအဲ့ဒီမှာနော်ရေခွက်တော့ကျွတ်တော့ခွက်တော့တူသေးတယ်ပုံစံနဲ့ပန်းအောင်ပန်းအောင်တူတူပဲအိမ်သားဦးနဲ့ရေဦးတစ်ခါရမတော့မနိုင်နဲ့နော်ဆိုတော့အဲ့လိုမျိုးယွာတွေမှာအဲ့လိုရှိတယ်အဲ့တော့ဘာဖြစ်လို့အိမ်သားဦးနဲ့တောက်ရီဦးအဲ့ခန်းထဲမှာထားတ
တော့တော့ဘက်ရှိတယ်အိုးအိုးကျန်ပိတ်အဲ့မှာရေထဲတာလားအဖုံးဖုံးအဲ့မှာတခါလေးတခါကျအိမ်မြောင်တွေလဲဝင်ပိုးခတ်တွေလဲဝင်အမိုက်တွေလဲဝင်တခါလေးအကုန်ဖက်နှက်တောင်ပါလေတချို့ဖက်နှက်လဲဝင်အဲ့မှာဝင်နေတာ
in the letter later, I have show you Panaka itema. I don't know. ဒါအတွေ့အကြုံရှိတဲ့လူတွေရှိမှာပါအိမ်သားထဲမှာဒီတိုင်းသုံးနေဆွဲနေတဲ့ဖွဲ့တွေအများကြီးဟိုးအမိုက်တရောတစ်ခေါက်တနေ့လုံးမဆေးဘူးအဲ့ဒါညစ်ပန်းနေတယ်အဲ့ဒါလည်းအိမ်သားသုံးတယ်ဘာလို့လဲဆိုတော့အိမ်သားထဲမှာပြဿနာမရှိဘူးဒါပေမဲ့တောက်ရီအိုးကြတော့အဲ့လိုမရဘူးနေ့တိုင်းစေနေ့တိုင်းတန်အဖုံကလည်းဖုံးထားနည်းနည်းလေးမနောက်မတန့်ရှင်းတာပြင်နာနဲ့တစ်ခါလဲတွန်ပြစ်အဲ့ဒါဆ
ဒါပေမဲ့မတန့်ရှင်းတဲ့သူကအိမ်သာထဲမှာတန့်ရှင်းတဲ့သူကဧည့်ခံထဲမှာတချို့ကပြောလိုက်သေးတယ်ငါဒီနေရာမှာဘာလို့ဟိုတယောက်ကဘာလို့ဟိုနေရာမှာကိုမတန့်ရှင်းတာကြတော့မပြောကိုခိုးချောင်ကိုပဲလောက်တာတော့မပြောကိုဖျားနေမှမှန်တာကြတော့မပြောဖျားတဲ့ကံတည်တယောက်တိချပြောတယ်တိမောတိဒုတိယဆောင်အခန်းကြီး1အငယ်20 21ဖျောက်တွေ့မလားတွေ့ဖျောက်ကြည်စွာသောအိမ်၌ရွှေတစားငွေတစားရှိသည်မဟုတ်တနာတစားမြေတစားရှိအပြေရှိသောတစားအသေးမရှိသောတစားရှိတို့ဖြစ်၍အထက်ဆွဲခဲ့ပြီးသောအကျင့်တို့ကိုပယ်၍မိမိကိုယ်ကိုစင်ကြယ်စေသောသူမိသည်ကအသေးရှိသောတစားတန့်ရှင်း၍အိမ်ရှင်သုံးစရာကောင်းသောတစားကောင်းသောအမှုများဖို့အလို့ငါပြင်ဆင်သောတစားဖြစ်လိမ့်မည်တဲ့အိမ်ထဲမှာတစားအမျိုးမျိုးရှိတယ်ပြောပစီးတွေအမျိုးမျိုးရှိတယ်မလားတဲ့ပေပစီရီယာအင်ရှင်သုံးပြီးတော့အကောင်းဆုံးဖြစ်ပြီးတော့အင်ရှင်ရဲ့လက်ဆွဲဖြစ်လာလဲအင်ရှင်အနားမှာနေရလဲဆိုတန့်ရှင်းပြီးတော့တဲ့နော်မိမိကိုယ်ကိုစင်ကြယ်နေတဲ့သူကိုယ့်အကူအမြဲတမ်းတန့်ရှင်းရေးကိုဂရုစိုက်နေတဲ့သူကအတွင်းကြကြတန့်ရှင်းရေးကိုလုပ်နေတဲ့သူကတော့အမြဲတမ်းသခင်သုံးစရာကောင်းတဲ့ပစီဖြစ်နေမယ်ဘိတ်သိက်ရှင်အမှတ်တက်သွားတာယုံကြည်သူတွေဖျားတာသမီးတွေဘိတ်သိက်ချင်းတိုးချင်းနေဆိုရင်တန့်ရှင်းဖို့လိုတယ်။စာတန်နိုင်ငံမှာစာတန်ရဲ့အောက်လန်းစရာတွေကသူတို့လည်းသူတို့ရဲ့စာတန်ရဲ့အောက်လန်းတကိုးတိုးအောင်လုပ်တဲ့နည်းတွေရှိတယ်။နော်။အောက်လန်းစရာတွေကသူကတကြိုးနှစ်ကြိုးသုံးကြိုးအဲ့လိုတက်တာ။အဲ့လိုတက်တာ။မြန်မာပြည်က12ကြိုးရှိတယ်။သိမှာပါ12ကြိုးကိုဝီဆိုတာ။အဲ့ဒီ12ကြိုးကလုံကြီးချုံရင်ထမိန်ချုံလိုက်ရင်လင်းဆွဲဖြစ်သွားတာ။ကြည်ကန်းဖြစ်သွားတာပြီးတော့မြေရှို့မှုပြန်လို့ရတယ်ကြားဖြစ်သွားတယ်တမန်ကြားဆိုတာညီမပြီးအလဲပိုင်းမုံရဘက်မှာဆိုရှိတယ်အခုတည်းဖိုးဝင်တောင်းဆိုတာရှိသေးတယ်အောက်လန်းဆရာတွေကကျိုးတင်သွားတာသူတို့ကမြေရှို့မှုပြန်လို့ရတယ်အဲအဲ့လိုမျိုးတွေလုံကြီးချုံရင်တခါတည်းဟိုးပုံမြင်ထဲမှာပဲမထင်နဲ့တပြက်စီးစီးသွားတယ်ဗျာညာတကယ်ရှိတာအောက်လန်းဆရာတွေအဲ12ကျိုးဆိုရင်လုံနိုင်တယ်အဲ့ဒါတွေဟင်းအယောင်ဆောင်းသားတို့ကြားအယောင်ဆောင်မြေခွေးအယောင်ဆောင်ရုပ်ရှင်တွေအလကားရိုက်ပြတာမဟုတ်ဘူးနော်အဲ့ဒါတွေကဝိညာဉ်လောကကိုပြတာအဲ့ဒါအောက်လန်းသူတို့ကကျိုးနေသွားမြန်မာပြည်က12ကျိုးအမြင့်ဆုံးပဲမြန်မာပြည်ကမြန်မာပြည်ထက်မြင့်တာအိန္ဒိယ13ကျိုးရှိတယ်သူကပုံမြင့်ကမ္ဘာမှာအမြင့်ဆုံးကအီဂျစ်မှာ24ကျိုးရှိဒါအတူယုံရှိအောင်အောက်လန်းနေအဲ့လိုသွားတာအိန္ဒိယတို့ဘာလို့အားလုံးရအချုပ်ကသွားကိုင်ရိုဆိုတာတကယ်ဒီအောက်လန်းနေရဲ့เนาะအချုပ်ကကိုင်ရိုကလာတာအီဂျစ်ကလာတာအီဂျစ်မှာမောရှိရင်ဆိုင်ခဲ့တဲ့เนาะတုတ်ပစ်ချရင်မွေးဖြစ်သွားတာအဲဒါမျိုးကအဲ့ဒါအောက်လန်းနေအဲ့ဒါတွေကကိုင်ရိုကလာအီဂျစ်ကလာတာအဲ့ဒါတွေကအောက်လန်းအထက်လန်းကြတော့သူကဝမ်းတယ်ဝတလုံးဝနှလုံးဝသုံးလုံးအဲ့လိုသွားတာအဲ့တော့ဒီမကောင်းတဲ့နက်ဆိုးတွေနက်ဝိဇာတွေကတကိုးတိုးခြင်းဘာလို့ရလဲဆိုတော့ညစ်တိညစ်ပတ်နေရတာရေမချိုးအောင်အိမ်သက်တက်ပြီးရင်ရေမစေးဘူးညတိညပနေလေတကိုးတိုးလေပဲသူမျိုးသားပြိုသမီးပြိုတွေများများဖြက်စီရတယ်အပြိုလေးနဲ့များအိတ်များအိတ်ရင်သူကတကိုးတိုးတယ်အဲ့ဒါအောက်လန်းလောကရဲ့အစီရင်နေအဲ့လိုသွားတယ်ဖျားသခင်နိုင်ငံကျတော့အဲ့လိုမဟုတ်ဘူးတန့်ရှင်းလေတကိုးတိုးလေပဲတချို့ကဘိတ်သိက်ပြီးတော့ဖျားသခင်မတုံးတာလည်းမပြောနဲ့ရေတောင်မချိုးအောက်လန်းမှာတော့တကောင်တကိုးတိုးနိုင်တယ်ဒီကောင်နော်အိမ်နာတက်ပြီးလက်တော်မစည်းဘူး။အောက်လမ်းမှာတော့သူဆရာကြီးဖြစ်နေတယ်။အောက်လမ်းမှာသွားလို့ရင်သူတကယ်ဆရာကြီးပဲ။နော်တချို့ကညဘက်အိမ်တော့ချက်တော်မစည်းဘူး။လောက်စချမှုရှိလေဆိုညတိညဘက်တွေအဝတ်လည်းမလျှော်ဘူး။တခါတလေနော်တန်ရှင်းတန်ရှင်းသုံးကောက်ဆိုပြီးပြန်ဆွတဲ့ဖွဲ့ရရှိသေးတယ်။နော်။ဖျားမတုံးတယ်လည်းမပြောနဲ့။ကို့အိမ်တော့ကိုတန်ရှင်းမလို့။တပည့်စီတော်မလဲဘူး။နော်ကို့အကွေစားတော်ကိုအနံ့အသက်မထွက်အောင်မလို့။တခါတည်းတမိုင်လောက်တည်းကသူ့လာပြီးသွားတည်တယ်အနံ့ပါလာပြီ။နော်ဘိတ်သိက်စီရဲ့အနံ့တော့မဟုတ်ဘူးသူအမှတ်တစိမ့်နဲ့သူလာတာ
we ya saka pyo wa de anan ne la lo no so lo tan shin chin ye ji de a twin cha cha tan shin ma ye ji de ye ji de naw so number 5 che tan lwin si naw so de che no so lo di ma sa lan 60 ni ange de se ko phat ya sa lan khan ni 60 ni ange de se A cheno yi chou gu ga chan ju ge du chi miao yi a cheno gu a tit to si ni leng do mu leng mi no tan lwin si so lo a long ti ba de da tan shin no win no bu saung ne a lo tan shin no win no lo pyo lai yin cheno ro ba phit pho lo le so di ma sa lan 60 ni pyo la yan shin ne fresh water let set it si phit pho lo le let set ni pho lo le si ya let set ni pho lo တန်ရှင်တော်ဝင်ကြီးတော်မနေ့ကထိပ်ပြဘူးတဲ့ကျွန်တော်ဟိုတစ်ခေါက်လေးတင်းနှမ်းမှာလဲသွားဘူးတဲ့အဲ့လောက်နဲ့မရဘူးဝင်ကြီးတော်နဲ့ပတ်သက်တဲ့စတက်တွေရှိတယ်เนาะငါးဆင်းလောက်ရှိတယ်เนาะအဲ့ဒါကျွန်တော်နောက်တစ်ပတ်ဒီမှာဟောမယ်ဝင်ကြီးတော်နဲ့ပတ်သက်တဲ့စတက်တွေရှိတယ်တချို့ကချင်းမျက်စိလောက်တချို့ကဒူးလောက်တချို့ကเนาะတခါလေရင်ဘတ်လောက်အဲ့ဒီစတက်တွေရှိတယ်အဲ့တော့တချို့ကဝင်ကြီးတော်နဲ့တိုးထီးပြီးစသိန်းထားတယ်သူကဒါဝါရှင်တော့ကျွန်တော်စသိန်းထားဝင်ကြီးတော်တိုးထီးတယ်အဲ့လောက်နဲ့မရဘူးဟိုလွန်ခဲ့တဲ့10နှစ်ကစသိန်းထားတာနဲ့မရဘူးဝင်ကြီးတော်ကျွန်တော်စွန့်တက်လာလေအဲ့တော့ကျွန်တော်ဘိုင်းကနေလဲသွားတယ်အဲ့လိုနဲ့ဘိုင်းကနေလဲတယ်အဲ့ဒါပြန်ထလာပြီးရက်ဆိုင်မှလည်းဘိုင်းကနေပြန်သွားလဲတယ်ဘိုင်းကနေရွေးသူကတော့ fresh and whitening ဒီပေါ်အခုလဲထီတွေ့နေရမယ်အခုလဲစာငတ်နေရမယ်အခုလဲအဲ့ဘိတ်သိချင်းကိုကျွန်တော်တို့မျောလင်းနေရမယ်အဲ့ဒီစီလိုတယ်သတို့သမီးတစ်ချိတ်ဘာဖြစ်သွားလဲ9ယောက်စီမလောက်ဘူးစီမရှိတာမဟုတ်ဘူးနော်စီမလောက်ဘူးဝိညာဉ်တော်ရယုံရတာနဲ့မရဘူးအဲ့ဒီစီမလောက်တဲ့ပြဿနာကြုံတာ10ယောက်မှ9ယောက်အတိတ်ကခရိယန်တဝက်ဟာစီမလောက်ဘူးဝိညာဉ်တော်နဲ့ပတ်သက်တဲ့ fresh anointing မရှိဘူးဟို9ယောက်ကလည်းအပူမရှိဘူးသူတို့အတွက်ပဲချက်မှတ်တာတန်ရှင်တော်ဝိညာဉ်တော်ရဲ့သွားတာလေကို့အတွက်ပဲအမြဲတမ်း fresh ဖြစ်နေတဲ့လူကကို့အတွက်အမြဲတမ်းလုံလောက်နေတာပဲအမြဲတမ်းထိတွေ့တယ်အမြဲတမ်းဝိညာဉ်နဲ့ဆက်ဆံဝိညာဉ်တော်နဲ့အမြဲတမ်းသွားလိုက်ဝိညာဉ်ရဲ့အတန်ကိုကြားပြီးအမြဲတမ်းလက်ဆက်တဲ့အထီးအတွေ့အဲ့ဒါရေးချည်တယ်ပြောပါအောင်လက်ဆက်တဲ့ဝိညာဉ်ရဲ့အထီးတွေ့အာမင်အဲ့ဒါအရေးကြီးတယ်ဟာဘိသိက်ရခဲ့ပြီဟိုတော့ဝိညာဉ်တော်ထီးတွေ့ခဲ့ဘူးလေဒါပေမဲ့ဝိညာဉ်တော်ရဲ့ထီးတွေ့ခဲ့ပြီကျွန်တော်နေချင်းတလို့နေဘာဖြစ်နိုင်မလဲဒေသနာကျမ်းတလို့သတိပေးရဒေသနာကျမ်းခန်းကြီး30ငယ်1မှာဒေသနာကျမ်းခန်းကြီး30ငယ်1မှာအထုံသမားလို့တော့နန္တာစီကိုသေးသောရင်ကောင်းသည်နန်းစေတကယ်တို့တဲ့ဒေသနာဆရာကဒီလိုပြောတယ်အထုံသမားလို့တဲ့တော့မွေးအောင်လှုပ်ထားတဲ့စီသေးမှာသေတဲ့ရင်ကောင်းကနန်းအောင်လှုပ်ပလိုက်တယ်တဲ့အရင်တော့ကရခဲ့တဲ့ဗိတ်သိက်ချင်းအရင်တော့ကရခဲ့တဲ့စီအရင်တော့ကဖျားနဲ့သွာလာချင်းတဲ့မှာရင်ကောင်းဆိုတာကနော်ဘေလူဇေဘူးလာဆိုတာကရင်ကောင်းနေရဲ့ဖျားအဲ့ဒါကတကယ်နော်နတ်ဆိုးမင်းလို့ပြောချင်တာအဲရင်ကောင်းဆိုတာကနတ်ဆိုးမင်းဘေလူဇေဘူးလာကိုပြောတာအဲ့ဒီဗိတ်သိက်ချင်းခံရတဲ့ဘဝထဲမှာတခါပြီကျွန်တော်ကနတ်ဆိုးကိုနေရာပေးစာတန်ကိုနေရာပေးအဲ့စာတန်ရဲ့ဝင်ရောက်ချင်းကိုကျွန်တော်အခွင့်ပေးရင်အဲ့ဒီရထားတဲ့စီက fresh wine မဖြစ်တော့နာနော်တချို့ယုံကြည်သူတွေတချို့အမှုတော်ဆောင်နေဘိတ်သိက်စီကအနတ်မကောင်းတော့အသက်တာမှာစာတန်ကိုအခွင့်ရေးပေးတဲ့အတွက်သူတို့ရဲ့ဘိတ်သိက်စီကအနတ်မကောင်းတော့ဘိတ်သိက်ချင်းအနတ်မရတော့အခုနပြတဲ့ငါးမျိုးနဲ့ရောထားတဲ့အမွေးတကအမွေးဆုံးတခန်းလုံးတအိမ်လုံးမွေးနိုင်တဲ့ဘိတ်သိက်မျိုးမဟုတ်တော့ဘူးရင်ကောင်သေတဲ့ရင်ကောင်ကအနတ်ပြောင်းပလိုက်ပြီကျိုးရှိတယ်ဝိညာဉ်တော်တူအတန်ကြားဘူးလေဟိုတော့အတူတူအဲ့ဒီဆရာတွေပဲဒုက္ခပေးနေတာတချို့ကအဲ့ဒီဆရာတွေပဲဩဝါဒအမှားတွေပြောနေတာဟာအဲ့ဆရာဝိညာဉ်တော်နဲ့အရင်တစ်ချိန်တုန်းကလေအယံကောင်းခဲ့တာပါဆရာရေအယံသွားခဲ့တာပေမဲ့သေတဲ့ရင်ကောင်ဝင်သွားပြီသေတဲ့ရင်ကောင်ဝင်သွားပြီအဲ့ဆိုပါလေအနံ့ထွက်လာပြီဆရာအနံ့လေးပါလေခံကြည့်ဦးဘာအနံ့မှမခံမဲ့စွတ်မယုံနဲ့အနံ့ကြီးကတော့စိုးနေတဲ့အနံ့ကြီးရပြီးတော့အပတ်တားကြီးကဗျောင်းမြန်ကြီးဖြစ်နေတာကြီးကိုဝိညာဉ်နဲ့ပြည့်ဝတယ်စွတ်မယုံနဲ့မိမနှစ်ယောက်သုံးအောင်ယူထားပြီးတော့ဟာလေလုယာအော်နေအဖွဲ့တွေများကြီးအနံ့မကောင်းတော့ဘူးအရက်တွေပြန်တောက်ပြီးတော့ဖခင်အကြောင်းတရားဆွေးနေတဲ့အမှုလို့ဆောင်နေများကြီးအနံ့နေမကောင်းတော့အရေးကြီးတာပါလေနန္တာစီထဲမှာယင်ကောင်းသေးတာမရှိဘူးတော့လူတွေအဲ့တော့ fresh and whitening
fresh anointing. Pyoji ba ung let's set the sea. အဲ့ဒါကျွန်တော်တွေ့ဖြစ်တယ်အာမင်အဲ့တော့အဲ့စီရဖို့အတွက်အဖို့ခရှိတာဗောအဲ့ဒါကတန်လွင်တွင်ကြတော့လေအတီးရအတီးရယူတာအတီးရတန်လင်စီထက်ဖို့အတီးရယူတာအတီးရတချို့ကလည်းဒီသရိုသမီးတစ်ချိန်မှာစီမရှိဘူးဆိုတဲ့အခါမှာစီသွားဝယ်တယ်ဟလာဟာစီဆိုတန်ရှင်းတော့ဝင်ရင်ဝယ်လို့ရတယ်ဆိုတန်ရှင်းတော့ဝင်ရင်မဟုတ်ဘူးအဖို့အခပြောတာဝိညာဉ်နဲ့ပြွေးဝါဖို့တော့ဝိညာဉ်နဲ့ပို့ပြီးတော့ထိတဲ့ဖို့အဖို့ခပေးရတယ်အချိန်ပေးရတာလည်းအဖို့ခပဲတင်ဟန်တော့တဲ့ပတ်စံလေးလည်းမဝေသွားရတယ်အဖိုးခပဲအခုဒီမှာအင်တာနက်ကကြည့်တယ်ဘေးဝယ်ရတယ်အဖိုးခပဲအဲ့ကြတဲ့ဆက်မအရန်လာပြီးအလူဝေကောက်တယ်အဖိုးခပဲအဲ့ဒါအဖိုးခအလကားမလို့ခြင်းနဲ့အလကားမလို့ခြင်းနဲ့အဖိုးခပြီးရတယ်အဲ့ဒီအဖိုးခရဲ့နောက်မှာအခုဆိုလဲညမိုးချုပ်ပြီးအိတ်ငိုက်နေပြီအဲ့ဒါလည်းမင်းမင်းပြူပြက်ပြီးနားထောင်တယ်အဲ့ဒါအဖိုးခပဲခမရဘုရားခမရစီနေဖြစ်နေတယ်အဲ့ဒါအဖိုးခဝိညာဉ်တော်ရဲ့တော်စအဖိုးခရှိတယ်အလကားမလို့ခြင်းနဲ့တချို့ကအစင်းကိုဘိမ့်တက်ပြီးတာသဘောကျတယ် free ပဲเนาะ free light မလို့ဝိညာဉ်နဲ့ပတ်သက်အဲ့တော့ဒီကောင်အတိအမကြီးဒီ၅မျိုးစလုံးကလေယူတဲ့နေရာမတူဘူးတစ်ပင်ရဲ့အစီအရယူတာရှိတယ်အရွက်ကယူတာရှိတယ်အမြင့်ကယူတာရှိတယ်အခောက်ကယူတာရှိတယ်အတီးရယူတာအတိတ်ပဲကပါလေဘိတ်သိမ့်ခြင်းဆိုတာကိုယ့်ရဲ့အပ္ပတရဲ့ကံနာတိုင်းနဲ့ဆိုင်တယ်အာမင်အတီးပဲဆိုင်နေအတီးပဲဆိုင်နေမဟုတ်ဘူးအရွက်ပဲဆိုင်နေမဟုတ်ဘူးအမြင့်နဲ့မဆိုင်မဟုတ်ဘူးခန္ဓာတိုင်းအတီးအပင်အမြင့်အခောက်အကုန်လုံးနဲ့ဆိုင်နေဘိတ်သိမ့်ချင်းဆိုတာအဲ့လိုပဲဘိတ်သိမ့်ချင်းဆိုတာစီးပွားရေးနဲ့လည်းဆိုင်နေနိုင်ငံရေးနဲ့လည်းဆိုင်နေဘယ်ခန္ဓာမဆိုဆိုင်နေဒီနေ့အတီးပွင့်နဲ့လည်းဆိုင်နေအပေါ်ရံပဲဆိုတဲ့အရွက်နဲ့လည်းဆိုင်နေတန်ဖိုးမရှိပါဘူးလေတိုက်ရင်လွတ်သွားမှဆိုတဲ့အဲ့အရွက်နဲ့တန်ဖိုးရှိတယ်ကြောက်ကျန်စာပြောတယ်တပင်လုံးเนาะကျွန်တော်ရဲ့ကဏ္ဍတိုင်းမှာအဲ့ဘိတ်သိမ့်ခြင်းနဲ့လွှမ်းခြုံထားဖို့လိုတယ်ကဏ္ဍတိုင်းမှာအသက်ရှင်ခြင်းကိုဂရုစိုက်ဖို့လိုတယ်တင်းငွေနေနေပဲမဟုတ်ဘူးကျန်တဲ့6ရက်စလုံးနဲ့အရေးကြီးတယ်ဆယ်ဖို့တစ်ဖို့ပဲမဟုတ်ဘူး9ဖို့ဘလို့တုံးလဲဆိုတာလည်းအရေးကြီးတယ်ဖေးကြောင့်မဲမဟုတ်ဘူးအမှုတော်ဆောင်မဟုတ်ဘူးအပြင်မှာစီးပွားရေးလုပ်ရင်လည်းအရေးကြီးတယ်ဒီရောက်နေနေเนาะဘိတ်သိမ့်ခြင်းရဲ့ဘဝကိုကျွန်တော်ဝင်ခပါတယ်အားလုံးအပ္ပတ္တိကိုဆက်ခဲ့အောင်